မိမိတို့အရိယဘုတ်တွေကိုဈာနန္ဒပြင်ဆင်မှာတမလင်ချိတ်ထိုင်မှာဘယ်ဘက်လဲဝါပေါ်ညာဘက်လဲဝါပါတင်းခါကိုသာမန်အနေထားတိုင်းတည်ပါစိတ်နဲ့ညှစ်ချုပ်ဆုပ်ပြီးတော့ကြောကြီးကိုတင်းခါကြီးကိုတင်းဇက်ကြီးကိုထောင်ပြီးတော့ဘခုံးကြီးညှစ်ပြီးမထိုင်နဲ့ပဂရီအတိုင်းပြည်ပြည်ပြည့်ပြည့်အိန္ဒြေကိုတည်လိုက်ပါစိုင်းနာတွေလန်နာတွေစောင်းနာတွေရိုင်းနာတွေမရှိပါစေနဲ့သာမန်အနေထားနဲ့နော်အလကားကိုပါကိုသာမန်နေတဲ့အနေထိုင်မျိုးလေးနဲ့ပန်းပန်းလေးအရိယဘုကိုတည်ပါတည်ပြီးတော့မိမိတို့ဒီအာနာပါနကမ္မထံကိုဇက်ကရှူတဲ့အတိုင်းမိမိတို့ဒီကဆရာပို့ချတဲ့အတိုင်းကြိုးစားအားထုတ်ပါဒီသာပါရအတန်ပေးထားပါတယ်ရှူတန်ပေးထားတယ်ဒီစလစ်ပြအောင်လို့ဂန်ပြအောင်လို့အတန်မှန်မှန်ရှူတဲ့ဒီစလစ်ကိုရှူပေးထားတယ်ပထမမှန်မှန်လေးရှင်းသွားပါဇက်ကရှင်းရတဲ့အစီအဆိုင်နဲ့မိမိအစီအဆိုင်နဲ့ရှင်းအောင်အကံကိုမိမိကလက်ခံပြီးတော့ဇက်ကရှင်းတာကိုနားတောက်ပြီးတော့ကိုရှင်းတဲ့လေကနဲ့ဇက်ကရှင်းတာနဲ့တစ်ချက်တည်းညောင်ကြည့်ရှင်းပါကိုရှင်းထားပါအောင်အကံကိုနားတောက်ပါဒီကရှင်းပြီးတဲ့အတန်းနဲ့မိမိရှင်းဆိုင်တဲ့အဝင်ထွက်နဲ့ရှင်းဆိုင်မှုနဲ့သူရဲ့လားညီရဲ့လားကြည့်အောင်လိုက်ကြည့်အောင်အခြေခံပါဒီကပါမမန်လေးကြည့်ပါအခုပထမဆုံးလေ့ကျင့်ပါအောင်ဒီနေ့နာဒီကဖြည့်တဲ့နေရာကိုအအောင်မကြည့်ပါနဲ့ဝင်လေထွက်လေရှူတဲ့ဒီစနစ်မှန်စနစ်ကြမကြအခြေခံရှူဆိုင်မျိုးကိုအရင်လေ့ကျင့်ပါအောင်ဒီကပါခုရှူပါအခြေခံချင်းကြည့်အောင်ခုရှူပါအခြေခံရှင်ကြီးအောင်ကြည့်ရှုထားပါယောဝါကိုအားကြည့်ပြီးတော့ရှုပါယောဝါလေးတွေအားကြည့်ပြီးတော့၄ပေါင်းရှုပါယောဝါအားကြည့်ရှုထားပါရှုစိုက်ထားပါမမလေးကြည့်အောင်ရှုပါတက်ကရှုတာနဲ့တူအောင်ရှုပေးပါပေါ်ပေါ်ပါပါလေယာချောင်းချောင်းကြည့်ကြည့်အနေမပြဝင်ထွက်နေပါလိမ့်မယ်လေကိုညှစ်ထုတ်ပြီးတော့မရှုပါနဲ့စိတ်ထုတ်ပြီးတော့လည်းမရှုပါနဲ့လေကိုလွတ်လပ်လာဝင်တဲ့လေယာလေးလွတ်လပ်သွားဝင်အောင်ထွက်တဲ့နေရာလဲလွတ်လွတ်လပ်လပ်ထွက်သွားအောင်ရှင်းဆိုင်ပြပါရှင်းဆိုင်မှုနည်းစနစ်အခြေခံမှန်ကန်မှုလိုပါတယ်ဒီကပါတက်ကရှင်းဆိုင်နေမှုဒီကမမလေးရှင်းသွားတစ်ခါတည်းညောင်ကြီးဒီကတစ်ခါတည်းညောင်ကြီးဒီကပါရှင်းဒီကပါအာယုံမပြန်လေးရှင်နဲ့အာယုံမပြန်လေးရှင်နဲ့မမလေးရှင်းသွားရှင်းတဲ့နေရာကိုအောင်ပြပြီးတော့မမလေးရှင်းသွားတော့ရပြီဒီကကြည့်ဆိုင်ကိုညီပါကြည့်လိုက်တိုးလိုက်နှိမ့်လိုက်ညံလိုက်ရက်လိုက်ကြည့်လိုက်ကြီးကြီးကြည့်လိုက်ကြဲကြဲကြည့်လိုက်လို့ရှိအောင်စနစ်ပြထားတယ်အားဒီစနစ်တိုင်းကြည့်သွားပါတစ်ကြီးကြီးကြည့်အောင်လိုက်ကြည့်ပါကြည့်သွားပါမမှန်ကြည့်သွားပါကြည့်ကြည့်ပါတစ်ခါတည်းကြောင်ညှိကြည့်ပါကြည့်ဆိုင်ညှိကြည့်ပါညှိကြည့်ထားပါတတိမလေးပါစင်းနဲ့လေကြည့်တဲ့နေရာအောင်ကြည့်ထားပါအားရမပြန်နေသေးနဲ့ရက်စုံနဲ့တစ်ခါတည်းညောင်ညှိကြည့်ပါတစ်ခါတည်းညှိကြည့်တာတစ်ခါတည်းကြောင်ညှိကြည့်တာပါတစ်ခါတည်းကြောင်ညှိကြည့်တာပါမကွာစင်းနဲ့မကွာစင်းနဲ့ညှိကြည့်တာတစ်ခါဆက်ကရှိတာတစ်ခါပြီးရှိစင်းနဲ့ဒီကရေဝါလေးနဲ့အားပြီးတော့လေပေါင်းရှိပေးပါခန္ဓာကိုယ်ကြီးကိုအားပြီးတော့အကျော်တွေတရားညှိထုတ်ပြီးတော့လေပေါင်းမရှိပါနဲ့ခန္ဓာကိုယ်ကြီးရေထုတ်ပြီးမရှိပါနဲ့ရေဝါလေးနဲ့အားပြီးတော့လေပေါင်းရှိပါဒီစိုက်တာဒီကညှိကြည့်တာအေးတို့ညီကြီးသာသက်သာရှိတာနဲ့ညောင်ညီကြီးသာညီကြီးသာပါညီကြီးသာပါညီကြီးပါအတန်ဝအောင်ပြီးတဲ့ညီကြီးသာပါစက်ကြီးဝအောင်ပြီးတဲ့မိမိနားမှာအတန်လာပေါ်တာနားမှာအတန်လာပေါ်တာနားမှာပေါ်လာတဲ့အတန်နဲ့မိမိရှိတာနဲ့မိမိရှိတဲ့လေရလဲနားမှာအတန်ပေါ်မယ်သက်သာရှိတဲ့လေရလဲနားမှာအတန်ပေါ်မယ်ညီမညီရာစစ်ညီရောကိုယ်လိုက်ညီစေဒီကိန်းနဲ့ရှိသွားဒီသာပါစစ်တဲ့ဘောကိုရှိစင်းနဲ့ဝင်ရကြည့်ကြည့်ကြည့်ထွက်လို့ပြင်းလည်းမမောက်ဆုံးနဲ့အကျိုးကိုတော့ပြီးထုတ်မရှိနဲ့ဖွင့်ပြီးဆက်ကအတန်လို့လွတ်လွတ်ကလေးရှိသွားရှိသွားပါဦးရှိပါဦးရှိပါတခြားတဲ့ဦးရှိပါဦးရှိစိတ်ကြီးကြောင်းကြစိတ်ကြီးဇာဝရာစိတ်ကြီးမထားပါနဲ့ဘယ်လိုပဲဖြစ်လာမလဲဘာရင်ဖြစ်လာမလဲမသိပါနဲ့တရားကျင့်တဲ့ချိန်မှာတရားသမားတွေရှိရညင်ကြတဲ့အချိန်တရားလမ်းခင်းတဲ့အချိန်ဒီအောင်လာလိုက်ပြီးဘာမှမဆိုရင်နဲ့ဘာမှမကြောင်းကြနဲ့ရှိဒီကပါချက်ဆရာလည်းမဟုတ်ဘူးကြောက်ဆရာလည်းမဟုတ်ဘူးဒါဖရားတိုင်းအာရဗနာကမ္မထာကျေကံဖရားကြီးတာ
不要进来进，这是押金，交押金没付，你打吧，你打吧，你吧，慢慢去吧，啊，咱你多你去吧，咱你多你去吧。咱你都往你去吧，这啥在叫你去的？你去的，你去的，领你们你让你的，哪嘛咱拉过没？过去的领俺来过哪家里呢？哪嘛咱都没有回来，回来都没有来垃圾。就你养来行吗？你俩管不你呀？去的去的去的吧，慢慢去的吧。咱你都往你去吧，另外那边阿姨去了，你帮我去吧。我的可怜的，这里弄个电话，幺幺零的，六六零零给你去吧。小用的、小用的，谁给你去玩呢？慢慢的去吧。宝宝宝宝，六六零零，你帮我去的。其他有啥钱都往你去打。这个其他呢？你其他呢？你啦？你去吧，你去吧，你去吧，你打吧，你打吧，你去吧，你去吧，你去吧。我的可怜的，你帮我去吧。谁懂你吧？别人叫来你吧。你去吧，你去打吧，俺们家兄弟，俺们家别幺幺零去吧，这里个有你做不他那饭呢，他都一家子下来就幺幺零不在的阿弟去了去吧，幺幺零的阿弟，宝宝常用来不里去吧，就你呀，就俺们家的在你呀么，宝宝的，你帮我聊嘞，幺幺零阿弟去了去吧，你去，你打吧，你打吧，你去吧。你就你打吧，他打你，他打你，你打你打，你就别废嘛，我们看呢。你要你去那边搂他搂他，搂他，慢慢就他打你，他打你，他打你打你打，你老婆家去呢，娘那么娘去呢，爷那么累呢，慢慢传统的你要就，你要就你要你，你打你他打你，你指望你指望你打你打，你给慢慢的去那边搂呢。去吧，去吧，慢慢的去吧，你去吧，别人去呢，你要来去，你要来去，再差点你，再差点你，再差点你，去吧，你去吧，你去吧，你去吧，我别人去呢，我来接大娘去了就行，忙完嘛忙不完呢，咋？去咱们几点过过的去他的，老大都把都滚完了呢，所以他们讲讲呢，他妈就没了，走了，接来了，完了进不来忙不了，完了就是，去咱们几点过过的去他的，去吧吧。我差点你就你咋你去吧，他在叫你去吧。你咋这个这单呢？这包单呢？没办法，这家个不要搞了。啊，单呢对不了，我们呢真正要捡买过来。我就咱说吧，过不过？来那接我嘛，过路，过路啦，第一天嘛，过路叫买光不了呢。就他在你去他吧，他在你是吧？他在包单加没加是吧？对吧？是吧？对家是吧？回家去把这个台机，你来你，我爸妈的，我不敢爬楼嘞，我这样去在那的地方不楼，你这样嘞，不楼你这样嘞，俺俩我是，这边的路啊，到去，兄弟，你就在这里，你在这里去吧，你去吧，那里去呢，去往来去，去往来去吧，去往来去吧，等俺妈我抱抱你吧，来来来来，你抱我去的，我来这里你抱我去的。他在你，主王你去干，你去干吧，你去干吧，去干，这家伙妈的抓不着，没眼睛的，就他在帮我去抓，就他在帮我去抓，你葫芦拉地都拉，把鸡没抓不了的，这样看有多少主王了，他在叫你的，你去吧，你我来，这里抱，楼来，我这样抱呗，就是，就来，我他在叫你，肩膀的，就心里的抓不着，没习惯的。混的罗来就没帮助的。啊对是吧慢慢的是吧是吧吧慢慢的就是他在你就
့ခတ်တဲ့မြောင်ညှိပါညှိပါနိုင်ကြနေရပါတယ်ကိုကြည့်တဲ့အတန်းနဲ့ညှိပါဘဝတော်ရှိပါရှိပါဘဝကျေစွလေးပါညီညောလိုက်ကြည့်ကြည့်လေးပါသူကမမလေးတခါတည်းကြောင်ရှိပါညီညောရှိပါဒီသာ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 ကျူအောင်ကြည့်တာအကျန်းလေးစင်းနဲ့အကျန်းလေးစင်းနဲ့ဒီကဲမမလေးကြည့်တာမမလေးကြည့်တာမမလေးကြည့်တာပါကြည့်တာပါကြည့်တာပါအကျန်းလေးကြီးနဲ့အကျန်းလေးကြီးနဲ့တခြားတဲ့ကြီးကြီးတခြားတဲ့ကြီးကြီးဒီကဒီကဒီကပါကြည့်တာပါတခြားတဲ့ကြီးကြီးကြီးပါမကျန်းလေးကြီးနဲ့အကျန်းလေးကြီးနဲ့မကျန်းလေးကြီးနဲ့သတိတာဒီကကြီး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 တခြားတဲ့ကြီးအောင်လိုက်ကြည့်ပါကိုယ်လိုက်ကြည့်ပါဘဝတော်ကြီးကျတဲ့လူကြီးကိုမြေကုန်ကထားနဲ့ခန္ဓာကိုယ်ကြီးဆိုင်ရဲ့တင်းရဲ့အတော်လေးပြောင်းလိုက်တာနဲ့ရေဝါလေးတက်တက်ကအာယူပြီးတော့ရှိသွားရှိသွားရှိသွားပေါ့ပေါ့ပါပါလေးရှိသွားနေရာဝလုံးလုံးကချောင်းကြီးလေးရှိသွားရှိသွားပါရှိသွားပါမမရှိပါမမရှိပါမမရှိပါတခါတည်းကြီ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 းတူအောင်ကြီးကြီးတခါတည်းကြောင်းလိုက်ပြီပါလိုင်းကြီးလိုင်းကြီးပါညှိကြီးပါကြီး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 ကပါတခါတည်းကြီးကညှိတာညှိတာရိတာရိတာညောင်းလိုက်ကြည့်ပါဒီကပါဒီကပါဒီကပါတခါတည်းကြပါစေတခါကြောင်ရှိသွားဒီလိုမောလာကြက်ကလေးဆုံးလည်းလို့ဖြစ်တယ်အဲ့တော့သွားပြီးလို့ဆိုရင်လည်းအဲ့ဒါရှိသားမရှိလို့ဒီကပါဒီလမ်းလေးတန်းနဲ့ပြုတ်ပြီးတော့ကျမကြီးကကောင်းလာပါလိမ့်မယ်ဒီကပါဘယ်ရလဲရဒီကပါဒီကလေ့ကျင့်လာပါဒီကရောင်းလေ့ကျင့်ပါဒီကကပါဒီကကပါဒီကညောင်းရှိပါတခါတည်းကြောင်ရှိသွားဤဤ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 ဤသူဤသူသာဝဤသူသာဝဤသူသာဝဤသာမရပါနဲ့မရပါနဲ့မရပါနဲ့တစ်ခါတည်းအောင်ကြအောင်ချဤလိုက်ကြည့်ကြောင်းလိုက်ကြည့်ဤဤတရားကြီးဘယ်လိုလဲဒီရလားဘုဘကလည်းနေနေလားနေနေလားညနေလားကြည့်ဘာလို့လဲလိုက်ကြည့်ဤဤသူသာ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 ဤသာဤသာကြည့်ပါကြည့်ပါကြည့်ပါတခါတည်းကြီးပါတခါတည်းကြောင်ကြီးပါတခါတည်းတော်ကြီးပါကြီးပါဤသူဤသူပရိသာပရိသာကြီးကြီးကကြီးသာပရိသာမလို့ဒီနဲ့မပြန်နေဒီနဲ့မပြန်နေဒီနဲ့ကြီးသာကြီးကတခါတည်းအန်ကြကြီးကတခါတည်းအန်ကြကြီးကကြီးသာသတိမလို့ဒီနဲ့မပြန်နေဒီနဲ့မပြန်နေဒီနဲ့ဤသူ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 ကပါဒီနဲ့ခန္ဓာကိုဒူးတွေပေါင်းလျှောက်လိုက်လိုက်ပြီးနဲ့ကိုယ်အောင်နာဒီဝသိကြအောင်ပြီးတော့အဲ့မှာဝင်နေတက်လို့ဆရာကြီးရဲ့အတန်းနဲ့ညောင်းကြီးတော့မကြခင်လည်းနဲ့တစ်ခါတည်းပါလာအောင်ဒီကဒီကဟိစုဟိစုလိုက်ကြည့်ဒီကပါဒီကဒီကဒီကဟိစုဒီခါတည်းကြောင်းကြည့်ပါညောင်းလိုက်ပါညောင်းကြည့်ပါညောင်းကြည့်ကြည့်ပါမှာပို့လို့ပါဒီကဒီကလည်းညီကလေးတစ်ခါတည်းညီကလေးဒီကဒီကဒီကတခြားညောင်းလိုက်ကြည့်ပါတစ်ခါတည်းကြောင်းလိုက်ကြည့်တာအကျန်းလေးရင်းနဲ့အမမင်းတို့ဒီလေကျေပြီးကြတယ်မင်းလာကြီးကျောက်ပြီးတော့မင်းကြီးမကြည့်ပါဘူးနော်မင်းတို့ကြိုးကြီးတွေတင်းပြီးခါကြိုးကြီးတွေအကုန်လုံးကျိုးတယ်အကျောင်းနဲ့တင်းထုတ်ပြီးထုတ်ပြီးတော့မကြည့်ပါဘူးမင်းတို့ဒီလေကဖြေချာပြီးတော့ရေဝါလေးတက်တက်ပဲပေါ့ပေါ့ပါပါအားပြီးအလကားနေပြီးတော့အလုံးနေတဲ့အလုံးလေးတစ်ခုအခုလည်းဒီစိုက်ကြောင်းကြဆိုင်ချာမလိုပါဘူးမှန်မှန်လေးသာကြည့်ပါပါဦးစီပါဦးစီပါအားရကိုဒီကောင်းနေကြမ်းရမယ်ဆိုမရမ်းစီနဲ့ပြန်တော့ပြည့်ညှိထုတ်ပြီးတော့လုပ်ချင်တယ်ဆိုမဆုံးနဲ့ဒီကိစ္စနဲ့တင်တာနဲ့အကျော်ဒီခါးဒီပကုန်းလေးအဲ့ဒါရေဘာတွေသွားရင်မတင်နဲ့အဲ့ဒါပေါ်တော့အတော်လေးခြားလို့ခြားတာလောလတ်ချီခြားတာသိကျရေကြီးကိုသွားပြီးနှိမ့်ချုပ်ပြီးဟုတ်ကဲ့ဒီနဲ့ပွင့်ပြီးတော့သွားပြီးပြေးတာအစီတက်တက်လေးနဲ့အစီတက်တက်ကလေးလိုက်ကြည့်စီရယ်ဒီသားပါဒီသားပါဒီသားပါညောင်ကြီးဒီပါဒီစီပါဟောဒီပြာကအတန်းနဲ့ပြေးကြရအောင်ဟမ်တနည်းကဆန်းဟိုငါတဲ့ဝင်သွားအောင်ဒါစိတ်ဒီပေါ်လာအောင်အတန်ပေးပြီးစူပါလေဒါသတ္တိပမာဏီကလွတ်ဆွဲတဲ့ဥပမာဏီဒီလေးတဲ့ရအောင်ကြည့်ရစေတာပြောင်းလိုက်နောက်ဆုံးရွာတွေ့လို့ဒီကဒီကပါသတိတာပါမပြန်နေခြင်းနဲ့မ
人类的那你就这样子的咱的ဒီကလေးအောင်ပြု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 ဒ
out of it in my own house. But I don't think I'll be that. The checklist of the land, the checklist out of the wrong. The people listen. Rita, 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 the checklist out, Rita, Magani, the name. The bank I own, the checklist, the Matan I own. I am in the bank, Rita, Abu, I own Logger, Kama, I own Yukamu, Logger, Vijay, I own. I am a regular money when I see yesterday. Super. Kamata awal ini mui, di mana nak baca mana? Nenek ini awal di dah cuka, dia cuka, jadi ni yang nak balu le. Mak dia luar ni yang nanti, dia ni apa? Ni ada shot, lo lo ada tu, dia jenis ni nak dia tu, dia ni apa? Tapi kat tu dia kali itu sama, cuka cuma, tapi yang yang dia kau dia bawa cuka, cuka mama ni, anak kau wala, tu yang dia jangan tu dia macam mana? Lo lo bila ni macam ni, jauh sini dia ada orang ni dia tu dah sampai ni. Tadi ni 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 dia, jauh kan kami dia ni dah sampai yang lama lah. Apa tadi ni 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 dia. Juga dia juga sekarang ni dia ni orang ni tu, kita dah jauh tu. Tadi macam ni ni, macam ni ni dia tiga ni ni ali. Ini dia, kau lihat nak kau kanan nak kau tiang cerita, ini ada awal ni dah ada juga. Jadi susah di dalam juga ni, jauh jauh juga juga ni. Tapi ni cerita bodoh, berana. Tapi mesti yang ni bodoh, berana. Tapi mesti bodoh berana wa. Cerita wa. Cerita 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 wa. Jika ni yang ni cuba ni cuba ni cuba. Jadi kalau dia tiang tiang ni, no, lama lagi ni, no, tiga kali ni, berapa kali ni? Jemah sa, ting ting sa. Ini dah tiga kali orang tu, hari bawah tiga kali orang tu, nama tu orang tu tua tua tua, tiga kali tu si komen tu dah, di Malaysia ni tu dah, terus ada ni ni ni, tiga kali orang tu terus ada ni tu, yang ni, hari yang apa hari ni, yang kain ni lupa lupa, yang ni jalan dah siapa, siapa berita apa, berita tiga ni orang tu, yang lain sini ni lain yang lain, ni ni sini dia ni sini, malu ni, ada. Tiada dia sama dia, sama dia tu. Om, Rita, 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 apa macam ni sini, macam ni sini, ni sudah, kau mau jauh ni, si ada ni, kau mau jauh ni, Rita, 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 Wajiwa, Seba, Rita, Wajiwa, Rita, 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 Mama Juga, Mama Juga, Rita, the Dimitri, you, Rita, Rita, the Sadejan, Juga, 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 Juga, Rita, Rita, Juga, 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 Majangi, Anak saya juga, ayuh dia di, sejak malam jadi ni, mama ni tu, sejak jadi ni, cakap dia sokong sana, ajar dia tiang kanan kiri, bukan dia dia sokong sana, ajar dia dia jalan, dia jalan, yang awal itu saja, yang awal itu saja, so ini kita mahu mabah ni, yang mana ni, dia si mana ni yang ni, lupa dia dia ngah lupa, kita dia siapa mana ni yang ni dia tiga kali beri kamera, dah ni bapa malu, siapa kau sama lah, ayuh dia lupa malu, kita. Sudah, sudah, berita, berita, berita macam ni sini. Mana masone, melone. Sudah tiga hari tadi, tiga hari tadi. Ambil, tiga tak ambil. Jadi yang ni tu, ni tu, ni tu dah wah, terasa ni wah. Yang ni wah, ni wah. Oh, kalau macam sini, hujung sini. Macam sini, hujung di jauh, macam sini berita. Ya, sudah tadi aku sudah tadi aku sudah mengaji. Eja aji, ni lain ni. Yang ni nak ambil lain ni, terasa ni. Ni tu, ni sudah, terasa ni sudah, sudah. Aji beranak jadi. Aku mama tadi kahwa, aku bayam rasa ni tadi kahlo niara. Rita mama cuba di kajar eh, sihkan. Abi Rita, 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 Rita wa, Rita wa, Rita wa,
ဒီကြပါသတိထားပါမကြံနေသေးနဲ့မကြံနေသေးနဲ့မကြံနေသေးနဲ့သတိထားသတိထားသတိထားအကျဉ်းသတိထားဟောပြီးမကြံနေနဲ့ခန္ဓာမဆုံးနဲ့မဆုံးနဲ့အစီအစိုက်လေးကမမားသေးနဲ့ဉာဏ်နဲ့မဉာဏ်နဲ့နှေးလည်းမနှေးဖြစ်ချုပ်ပြီးတော့တုပ်ပြီးနဲ့ထောက်ပြီးတော့ဒီအစီအစိုက်ကိုချုပ်ပြီးဒီပါနဲ့ဖွင့်ဒီပါဒီမော်လေးတက်တက်လေးလို့လည်းလားဝင်နေရတဲ့ဒီပေါ်လေးလို့လည်းလားထောက်ဝင်ပြီးဆက်လျက်တော့ဘာကြီးတစ်ပြည့်ကြီးဒီခိုင်းနေမို့ဟုတ်ပြီဒီမော်လေးတက်တက်မှာဆက်လျက်လည်းဒီပေါ်လေးလို့လားဝင်နေလည်းလို့လားပြောင်းပြီသိချုပ်ပြီးတော့မရှိနဲ့ဒီလူကြီးကဒီလူကြီးကလည်းဒီဒီပုံမှန်ကြီးဒီဒီဦးကြံကြီးဒါဒီဒါတိဒါတိကျပုတိဒါဒီဒါဘာလို့ကျန်နေသေးလဲအရောက်ရောက်ရောက်ကျန်နေမရောက်ကျန်နေဒီဒါဒီဒါဘာမှမရှိပါအောက်ကခိုက်တာခိုက်တဲ့ဝိညာဉ်လေးပွားပြီးတော့မရှာနဲ့အဲ့ဒီရောက်ဝင်နာရီရောက်ပြန်ကတ်တာတာပြီးတော့အကျူဆိုင်ကိုဗရဏထားပြီးတော့ဒီဒီကြောက်ကအလုံးလိုက်ပါနဲ့နေတော့ဝိုးကြီးနေတာဒါမဲ့ဒီစိပါကသမားအကျူကလုံးလုံးနာဒီဘာဖြစ်တယ်လေတာတာဘလို့ပဲဖြစ်ဖြစ်မသိခင်ကအသေးတောင်ကျူးရင်းကြီးရှင်တာတကယ်ပြီးတာမဟုတ်ဘူးဟောပြီးဟောကကိတာအလိုလိုက်ပြီးတော့အကျော့ပြီးသွားမြင်နေတယ်ခရိတာအဲ့ဒီသွားမကြည့်တော့ပြည့်ရနေအဲ့ဒီစိတ်ကလေးနာဒီဘာရောက်တာဘောပေါက်လာလေစိတ်ကနာဒီဘာမှာဆက်နေလို့ရှင်ဘာမှမဖြစ်ဘူးဒုက္ခနဲ့ပေါက်ပေါက်လို့ဒုက္ခဖြစ်နာဒီဘာဒီဒီစိတ်ကလည်းလေပေါက်ပေါက်ဒီကရှိပြီးဒီဒီစီကဘလို့ပဲဖြစ်ဖြစ်အစီစိုက်တာကြီးအခက်တိုင်းကြီးဒီကအစီစိုက်မှန်မို့လို့လေအလောပဲကြီးကအစီစိုက်တာမှန်ပြီအစီစိုက်တာမှန်ပြီဝင်လေတက်လေတခြားတက်ကြတယ်ဒီခြားတက်ကြအဲ့မှာဗယံဗရာဖြစ်နေစိတ်ကဟိုဘက်ကြီးကဆက်ဖြစ်ပေါ့ဒါကြမတွက်စီကအစီစိုက်ပြန်ပြီအစီစိုက်မှပြန်ပြီအစီစိုက်မှပြန်ပြီအစီစိုက်မှပြန်ပြီဒီကြီးဒီကြီးတခြားတက်ကြောင်းကြီးဒီကကြီးဒီကတိတ်တာပြန်နေနေတယ်ပြန်နေနေတခြားတက်ကြောင်းကြီးဒီကြီးဒီကြီးဒီကြီးတခြားတက်ကြောင်းကြီးဒီကပါဒီကပါဒီကပါတိတ်တာမပြန်နေနေတယ်အကျဉ်းကြီးနဲ့ပရိသာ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 ဟောပြီးဒီလိုနဲ့စိတ်ကလုံးမလိုက်နဲ့တခါတည်းကြီးဒီကြီးအခုရဆန်းလာတဲ့နေရာမနေရတဲ့ဒီနေ့နေရာတော့ကိုယ်လည်းရောနေဖွက်တယ်ဒုက္ခကြရတဲ့ဒီစိတ်ကလေးအခုရရောနေမှာသိရင်အဲဒီကလောက်ဒီတဲ့ခါမှလည်းလောက်လိုက်အခုရစိတ်ကလေးကိုဒုက္ခထဲမှာကိုယ်ကိုယ်တိုင်းကိုယ်အစွမ်းအားနဲ့ဟုတ်ဖွက်ထုတ်နိုင်ပြီးရုပ်ထွက်နိုင်ပြီးဆိုတဲ့ကိုယ်ပိုင်းလေးချင်ထားမှာသိရင်ကိုယ့်အတွက်အားကိုးရသိပြီးတော့လည်းကိုယ့်အတွက်အားကိုးရပြီအဲ့ဒါအညာပဲရှင်းတာရှင်းတာစိတ်တာသုတိကပုံမနိုင်လို့ဆိုစိတ်ရဲ့ပန္ဒီကကြညာပြဝိရိပါဒဝိရိရောက်ကုန်လို့အခုတည်းကစိတ်ကလေးကိုသိနေကြတဲ့အိန္ဒိယသံဃာတွေကသိတာရှင်းတာသိတာဘယ်မှပြင်းနေစေနဲ့ဘုရားတရားရောက်တော့မယ်ဒီပုံလေးရှောက်တဲ့ပူဇော်လေးခိုက်တဲ့သွားတော့မယ်မသွားပေါင်းရင်လည်းမသွားကြည့်ရင်မကြည့်တာလုံးလိုက်သွားကြည့်တော့သိတာဖတ်တယ်ခန္ဓာနာမရခန္ဓာတဲ့ကြည့်ချက်လေးမှကဒါကာထာလေးကအကြည့်ဆိုင်ကြီးအခြေခံကြီးအခြေခံကြီးဒီဦးဒီဒီကြရအောင်ဆိုတာရအောင်လို့တဲ့စိတ်ရှိလို့ရအောင်လို့တဲ့စိတ်နဲ့ကြားရင်ရတာပဲဟောပြီးရှိတာရှိတာရှိတာတကယ်ပြေပွဲကလေးလို့ရှိတာရှိတာပါဤရှိဤရှိရံမရာမဖြစ်စင်းနဲ့တခါတည်းကြီးတခါတည်းကြီးဤအခြေတို့ကြီးဒီလိုက်ဒီလိုက်ဒီလိုက်ရင်လည်းရလိုက်ရှိလိုက်ဒီလိုပြောလည်းမရှိနဲ့အကြောင်းနဲ့လွတ်လွတ်လပ်လပ်ဒီလေးဝေဆွဲပြီးခေါင်းလုံးကြည့်ပြီးဒါရှိတာပါပရိသာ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 မမရှိသောပရိသာမပြန်လေသေးနဲ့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 အချိန်တိုင်းမမသေးနဲ့ဒီကလေးသာသာလေးအောင်ပြီးပါအကျိုးဆုဆိုင်ပြီးကြောက်ပြီးနမ်းပြီးတော့ဖတ်ကြည့်တဲ့အပြီးပြင်းနဲ့ပုတ်ခွဲနဲ့စိတ်ကိုနိုင်နေနဲ့သတိဉာဏ်ပညာတို့ကစိတ်ကိုနိုင်နေနဲ့အားနဲ့လွတ်အောင်ပြေးပါဒီကလေးသာအောင်ပြီးပါပါစိတ်ကိုဘယ်မှမနေနဲ့နေနာဒီကကြည့်တဲ့နေရာနေအိုက်ညာနေကိုပြီးတော့အကသတိဉာဏ်ပညာနဲ့သုံးချက်နဲ့ဟုတ်ပြီထုတ်ပါရဟုတ်ထုတ်ပါရအဲအဲ့ဒီဘယ်မှာကြည့်နေတော့ရိတာရိတာဒီကလေးရိတာဝိညာဉ်မလွတ်ဖို့ဆိုပြောက်ပြီးတော့ကြီးတဲ့အပြီးလေးနဲ့ဘယံပရနေနာကလာမရှိပါနဲ့မှန်မှန်လေးနဲ့ငယ်နဲ့ပညာသတိပူးစည်းပြီးတော့ဆိုပါဒီပါအခုတိုင်းမှမနဲ့ဘုရားအတန်ဖေးကတဲ့ဆက်ကြဒီကကြည့်လို့ရိတာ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 မမကြီးသွားမမကြီးသွားရိတာရိတာရိတာမမကြီးသွားရိတာမမကြီးသွားတရီမလေးစီနေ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 ရိတာရိတာအရှင်မမရဲ့အရှင်မမနဲ့ရုပ်သက်သာကိုပတ်ပြီးနေလို့အလိုမလိုက်နဲ့အလိုလိုက်လို့ရှိရင်စေတန်ကြီးကြက်တော့အလိုမလိုက်နိုင်တော့ဘူးအလိုမလိုက်လို့လိုရမရလို့ရှိရင်ဝိနာကျောင်းတင်ကလေးတင်တာပါဒီဝိနာအိမ်မှာလဲတကံနေရာတော့မလေးကျွားလိုက်ဘယ်ဘွားရောမလေးကျွားလိုက်တရားထိုင်လို့မလေးကျွားလိုက်ဆိုတော့အတိုးမဘွားကနာခိုင်းနေရလုံနေရတယ်ကနာကျော်ရှင်းမလုပ်ဘူးက
你看你阿伯又没老奶奶多怕呗。哎，挨着阿伯又老没睡不着。阿姑的呀，陪陪看，一件礼物发的，发的。我今天，俺那个阿姆今天，老婆媳妇妈我阿姆今天，阿姆来呢，阿姆来这不光买个瓦房嘞。阿姑的阿里阿姆来了，那地方直接可以嘛，阿姆就来了。老外今天现在阿姆来了，那地方直接可以嘛，直接来嘛，买上。你我们老天爷，他那里面来嘛，这个里面来我买上。地下地下地下里面买上，地下里面地下里面这个里面买上。这个我要的肯定年纪年了，这个里头，一件六八五那强大的力量，你们没看见了？为啥？哎嘛，什么玩意嘛？玩意嘛，再一个为啥？他妈这里这里有个啥吧？那个叫呢？一件里面没有丢的，他妈他妈的，为啥？为啥？为啥没见那些呢？为啥现在一个时间的你这啥的你？你为啥去？为啥去？就啥你要你不来的呢？我晓得叫，我来的呢，我来的呢，就是呢，这时间的你。也是咱那一个啥的，一九吧，这啥的一九吧，这啥一九吧，现在我妈呢，这个妈呢，阿大伯你，现在咱们妈呢，现在咱们妈呢，我把他的羊肉呢，酱煮上面去，俺这没有别的吧啦，还是，俺没得不的，不怕不，怕不，没办法要不我的，我没下，没得下别的吧啦，是不？羊肉也没有羊肉，我不听他，听他，听听听听。这样安多个季节格里嘛没有啊，这样开那个季节格里嘛营养蔬菜就没有啊，在哪个老外地没赚呢，在哪开呢，在哪开呢，老公们老公这样开呢，老公们为啥为啥这样个季节格里嘛没有没有呢，这里没有味道，就在你就在你就在你你就安家往下不晓得你你知道吧，你知道吧，每天六点每天六点不晓得公家往下记住，现在就几个人嘛，这里面各种娃哩不带哩，幺幺娃哩记住啊。这个有几个人教不了，真教不了嘛，就完了。会不了，老奶奶你去，你教不了，为啥叫教不了？啊，这些人你不教他了，你们记住了。啊，嘎嘎搞的，我都搞不了。也是嘞，都搞的啥用？俺有几多抓出来的啊？我都搞有。你这个嘞，都搞包包不了，俺都搞要得了的，都搞要了俺那个。俺那个送的那地方弟弟干了一张。送了那个，一件礼卡扎，一件礼嘛可以扎，可以扎可以扎，这都你就这啥的你，养不了这两个钱，就在家你家，阿拉阿姑不什么的呢，你这家的你这啥的你，你就幺幺零包包六六六百七，交不着，我养你自己还没弄，交不起不行的，阿拉这病人养不起养不饱。我娘啊，这里安呢，就慢慢没去。俺老外呢，就在八百几去，必须弄那里边去。这里年纪大了，最后我老奶奶也退呢。那时候那个地过年我老嘛，为啥？下边几多娘们把人讲，那个地比这个娘呢？为啥？那个下边个水果那么，这里年纪大了，最后奶奶路那个我呢？好比你其他你去。对吧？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 慢慢的学好。为啥我帮不起呢？帮不起呢？阿拉留来去，俺看那工艺，俺帮你，俺都帮你，再干也得去干不了。俺们看那木桌，再干也得说的，老几年老把戏，他们的也在干，在那胡萝卜，谁家他妈用他妈的，谁家他用在那胡萝卜，在那留来帮你，谁家看那么老苦呢？在那看那老麻烦，对吧？在那就应该养活，谁家看那老，那老不起呢，那叫呢？就像你去。你去的，哎妈，就来了，你来了去的，俺老子有几多个钱呢？有钱那不离钱钱，这个肯定年纪大了钱那个二里亚钱，二里亚都是工厂来钱啊，这个六八钱，就在你去的，我出来叫你去的，你去，妈妈呢？对呀，现在咱们你直接留个礼差钱，年内今年就在，年不大不小，不管来叫年内今年对不对？你家哎嘛，小家在家吧，哎嘛，你也在吧，哎嘛，你家吧，慢慢去吧，慢慢的去，咱那么少呢，么老呢，慢慢的在都包里啊，在楼里都包都会穿两百件。我说我去吧，我把到，都包的现在就是包件，我讲下去吧。就说，这三天去，咱那么少呢，咱那么少呢，么老呢，慢慢的去，慢慢的去，慢慢的去，直接里的，直接里的，里家，
ဒီကျေးဇူးရတဲ့နေအောင်ပြုပြုတာပြုတာပြုတာပါပြုတာပါမပြန်လို့ဒီနေ့မပြန်လို့ဒီနေ့မပြန်လို့ဒီနေ့သတိတာသတိတာကြီးကြာရှိတာနေပြီဒီဒီမြောင်ကြီးဒီစီပါဒီစီပါနော်ဒီစီတော့မหนีတော့နော်ဒီကောင်မြောင်ကြီးစီပါသတိတာပါမပြန်လို့ဒီနေ့မပြန်လို့ဒီနေ့မပြန်လို့ဒီနေ့ဒီမမလေးကြီးခန္ဓာမဆုံးနဲ့မလုံးနဲ့ဒီညာတဲ့အတန်းနဲ့ကြားနေလေးမှာပါဟောကြားပြီးသားအတန်းလေးကဘာညောင်ကြီးစီပါဒီကိစ္စကဒီကိစ္စကမမရှိကြမမရှိကြဒီလိုက်တွေရလိုက်နေလို့ရလိုက်ဒီနေ့မမလေးကအကြောင်းလေးကပေါ်ပါပါလောလတ်လေးလူဝင်ဆက်ပြီးဒီနေ့ပါဒီပါယောလေးအာပြီးဒီကောင်းဒီပါဒီဒီဒီပါဒီကိစ္စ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 ပါဒီကိစ္စပါဒီကိစ္စပါဒီကိစ္စဒီကိစ္စဒီကိစ္စဟောပြီအဒီမလေးရှင်နဲ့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 ဒီကနမကောင်းနဲ့မလုံးနဲ့ပြည့်ပြည့်စုံစုံနဲ့လေးအောင်မမလေးပြူပြီးတော့တရားအတန်နဲ့တခြားတဲ့ဉာဏ်နဲ့ပညာနောက်ကကြက်မှတ်ပြီးသွားပါဘော။ဒါမှမဟုတ်တိုင်းမှာလည်းမျက်စိရလိုက်ပြီးလက်ကလည်းလက်။ကြားကလည်းလေပါနဲ့ဉာဏ်နဲ့ပညာကလိုလိုချိန်ကအိသာကအိသာအိသာမမရှိမမရှိမလုံးနဲ့ကနမကောင်းနဲ့ကြောက်ပြီးတော့စိတ်အလိုလိုက်ပြီးမလုံးနဲ့အိသာအိသာတိသာရိသာမမရှိတခါတည်းကြီးတခါတည်းကြီးတခါတည်းကကြီးအဲ့မှာအစီအစိုက်ကြီးလွဲကုန်လို့တတိတေကြီးလွဲကုန်လို့ဗျံပရာကြီးပြီးတော့ပြေးရတာဝင်ကကြီးရောက်ဝရောက်ပြောရောက်တာရောက်ရှင်နဲ့ရိသာဒီကျန်တာကြီးကိုယ့်လောကလုံကြီးတို့ပြရရှိတာနဲ့လွဲနေလို့မပြတ်မလို့တတိမထားလို့ဖြစ်တာအရာဟုတာကြီးရုပ်ကြီးပေါင်းလို့ဖြစ်လို့ရိသာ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 ရောက်ကြီးရောက်ကြီးသူကရောက်ကြီးသူကမသူကသူကသူကမပြန်နေသေးလေမပြန်လေးစီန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 ေသတိသာဒီဒီဒီစီသာသတိသာဒီကြဲလေးအောင်ပြုပြုဒီသာဒီကြဲလေးသိစားတဲ့နေရာသတိသာပြီလားတကယ်ပြီလားသတိသာသတိသာသတိသာကြည့်ရလားသတိသေးချထားရလားရှင်းသတိသေးချထားရလားရှင်းရှင်းမမလေးစီသတိမလေးနဲ့သတိမလေးနဲ့ဒီကြဲကလေးအောင်ပြုတကယ်ပြီလားကြီးဒီဒီဒီကြဲကလေးဒီသာသတိသာသတိသာသတိသာမမလေးစီအခုဆိုင်မမနဲ့ကြောက်ပြီးဗျံဝရကြောက်မလို့လဲပုံမလေးမမလေးစီဒီကြဲလေးအောင်ပြုဒီသာဒီသာဒီသာသတိသာသတိသာသတိသာပါသတိသာသတိသာပါအပြင်းလေးတိချပါဆိုကြတဲ့ဟိုကြီးကြီးဆက်ကြည့်ရေခါဒီကမလင်းနဲ့မလင်းနဲ့အေးမလင်းနဲ့ဟောပြီးသူကျက်ထေချတာညာနဲ့ညာအောင်ပြီးတာဒီကကြီးဒီကဆေးဒီကဆေးဒီရပြည့်လားသူကျက်ကလေးတကယ်အောင်ပြီးပြီလားလားရှေးဟိုဆေးဟိုဒီကဆေးညီပြည့်လားအကြည့်တို့မိုင်းလားဆရာရှိကနေညီလားဒီကကျက်မဒီကဆေးပြီးမှရှေးဒီကရှေးကဒီကဒီကဒီကရှေးမလွဲနဲ့အရိယာလုပ်ကလေးအဲ့လုပ်ကလေးအောင်ကြီးဒီကိစ္စကဒီကိစ္စလေးကသိချဖို့တော့အဲ့လိုလုပ်တာရောက်ချလို့အဲ့ဒါကဒိဋ္ဌဒိဋ္ဌဒိဋ္ဌမပြန်လေသေးတဲ့မပြန်လေသေးတဲ့ဟိုကြောပြောမနေနဲ့ဟိုလိုဒီလိုမလုံးနဲ့ဆရာခိုင်းနေတာလို့ဒိဋ္ဌငါလို့ကြံမလုံးနဲ့ငါလို့ကြံလို့တကယ်လုံးတော့ခါရောက်ပကံရလို့ရှင်းလာခဲ့တာတော်ပြီငါလည်းဒီဆုံးတော့ဆရာလည်းလုံးတော့ဒီကဒီကဆရာခိုင်းတာလို့တော့ငါလို့ကြံမလို့နဲ့ဒီဦးကြီးဆရာခိုင်းတာဘယ်လိုခိုင်းတာလဲဦးကြီးကတခါတည်းကြီးကအကြည့်ကိုကြောင်ဦးကြီးကရောက်ပြီးတော့ပြေးကြည့်တော့ပြောလို့ဒီပါနဲ့အဒီကလေးလေးလို့ဆရာခိုင်းဒီငါခိုင်းတာငါဒီဆရာခိုင်းလို့လုပ်နေရလားငါလုပ်ချင်လုပ်နေလားဆေးဟုတ်ဒိဋ္ဌငါလုပ်ချင်လို့ရှင်းနေနော်ဆရာခိုင်းလို့လုပ်ချမ်းလာလို့ချမ်းလာချင်းဆရာခိုင်းလို့ရှင်းတော့ပါဤပါဤဒီပါဤဒီကြောင့်ဤဒီပါဒီလိုကြီးတခါတည်းကြောင့်ဤဤဤဤတခါတည်းအကြောင့်ဤဤဒီမကြည့်ရတဲ့စိတ်ကဤပါဆိုပြီးစိတ်ကမကြည့်ရတဲ့အောက်ရောက်ပြေးခြင်းနဲ့ဒုက္ခတွေဆွဲခြင်းနဲ့အပေလေးပါဆိုတဲ့ခန္ဓာကိုဆွဲချခြင်းနဲ့ဤနာအဲ့ဒါခဲတဲ့ဆုံးလေးကျနေတော့ဆူရအောင်နဲ့ပူရဆိုတဲ့အောက်ကရေရဲခန္ဓာဒုက္ခခန္ဓာပေါင်းနေကြောက်တယ်ဘောကြီးရေကြီးသွားရစ်ခဲ့တယ်အတင်းသောသုံးစင်းနဲ့ဂျွန်းသုံးစင်းကဆွဲထားလို့ပါခင်ဗျာပြန်ဆွဲတယ်ကြွက်ကိုရုံးအပေလေးပါခန္ဓာဒုက္ခတိကလွတ်တယ်နာတိကပြီးကြရုံးရုံးအလိုလိုက်တဲ့ဆိုအကောင်းဝင်လာရေကြီးသုံးစင်းနဲ့ပြီးကြလေးမမရှိအဲ့ဒါရုံးတဲ့တဏှာနေမှရုံးခွက်နေတာလိမ့်မှဆိုတာတဏှာမှလွတ်တာလကားလွတ်တာမဟုတ်အခုစင်းရင်းနေတဲ့ကြားရလွတ်ကြည့်နေတဲ့ကတော့နာရက်ဒိတ်ကြီးအားရတဲ့စိတ်ကလေးလွတ်အောင်ဒီချက်ကလေးမှာဒီချက်ကလေးကြီးရောက်သွားလို့ဒနာနဲ့ဒိတ်ကြီးလေးကလည်းလွတ်အောင်ရောက်ပြီးတော့ဒီချက်လေးကနေကအနိဗ္ဗာန်ထွက်လာတာပဲလောကထွက်လာတာနိဗ္ဗာန်လေးကိုနိဗ္ဗာန်ဆိုတဲ့အလမ်းကိုကြောက်ကြောက်ထွက်လာပြီကြောက်ဒီဆိုင်နဲ့အာရမဏကမ္မထမ်းနဲ့ပဋိညာဉာဏ်နဲ့သံသရာမတဏမဒိတ်ကြီးမှာရုံးပြီးတော့ဘုရားနောက်လိုက်နိဗ္ဗာန်ရောက်သွားတယ်အလကားမရဘူးသေးသာတော့မရဘူးအဲတန်တန်ကြီးကြီးဆရာခိုင်းလို့လည်းကြီးတာဒီငါလို့ပြန်မလို့ဒီငါလို့ပြန်လို့ကြီးပါလားပြေးတာပေါ့
ยาท่านอยู่บล็อกเนี่ยปองนี่ชอบดีใส่ได้กระดาษวางในดีคือไม่เคยพองาเล็กกับงาเด็กที่อ่ะชัดเจนเลยดีจ้ะชัดเจนที่บาลากูดีกว่าเลยยกแก่ยกแก่慢慢สู้慢慢สู้ช้านิดสู้ดีนิดสู้จ้ะเอาไปกระดาษงาที่ว่าดีจ้ะดีจ้ะกระดีนี่นี่นี่อะไรมาแต่ว่าช้านิดสู้ที่อ่ะนี่เป็นอย่างว่าช้าหนาวเกินเนี่ยที่อย่างกูบอกว่าที่อ่ะใครหนาวไม่รู้เนี่ยใครเด็กใครเด็กนี่กูบอกว่าที่เป็นอย่างกูคงเส้นอ่ะเสียอาจารย์น่ะมองอาจารย์อาจารย์เดี๋ยวเจ้าก็อาจารย์อาจารย์นี่เสียก็ช้าหน่อยลงไปอ่ะอาม่าเนี่ยอีกอ่ะเสียก็ดีนี่พี่ก็พี่ว่าอาจารย์เนี่ยอ๋อเดี๋ยวนี้อ๋องั้นต้องจํามาดูเพิ่นน่ะครับพี่น้องพันธุ์นี่ก็ว่าโอ้พี่โอ้ว่าซื้ออ่ะเลยพอดีเอ๊ะกระทั่งนี้พี่พี่เสียก็ไม่รู้จะไม่ช้าหน่อยเดี๋ยวบ่เสียอาม่าบ่เสียใครไม่รู้คนน่ะก็บ่ก็รู้ซื้อเองอ่ะอาม่าพวกอาม่าก็ซุအေးကဒီဒီကြလေးကမှလည်းဒီကြလေးကမှလည်းစစ်တာပရိသတ်ဒီကြတရားတဲ့နေအောင်ပြုဒီကြတရားတဲ့နေအောင်ပြုပြုတာပရိသတ်ပရိသတ်ပရိသတ်ဘာမှလည်းဒီကြဒီလိုနာတော့ဒီကြနေအောင်ပြုမမလေးရှိမမလေးရှိခန္ဓာဆော်ပြီးလောပြီးတော့ကြောက်နေတယ်မမလေးရှိရောရောရောလောလောလေးရှိဇမလေးလေးပေါင်းရှိခန္ဓာကိုယ်ကြီးသိမ်းကြီးဆိုရင်ဒီလိုအေးကဒီကြောင်းကလေးရဝင်လေးထွက်လေးတစ်ဆက်တည်းပေါ်ပါပါဆောင်းကြည့်လောလောလေးတစ်ဆက်တည်းဝင်ထွက်တယ်အောင်ကြည့်ပြီးဒီကမမလေးသူကမမလေးသူကသူကပရိသပရိသမကျန်လေးသူလည်းမကျန်လေးသူလည်းမကျန်လေးသူလည်းပရိသပရိသပရိသပါပရိသပါတခါတည်းညီတာညီတာပါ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 ပရိသပရိသမကျန်လေးသူလည်းမကျန်လေးသူလည်းဘုရားသံနဲ့ညီအောင်ကြီးဘုရားသံနဲ့ညီအောင်ကြီးညီစုပါညီစုပါညီအောင်ကြီးပါတခါတည်းအံကြောင်းချစုပါချစုပါညီပါတခါတည်းညီဒီနဲ့ပရိသနဲ့ညီပါဒေသာကြက်မှတ်ပါခန္ဓာဆော်ပြီးတော့မလောက်ပါနဲ့လောကီယံမလောက်ပါနဲ့ဒေတာအစီအစဉ်ရတာပါခန္ဓာကိုယ်ခန္ဓာရဲ့ကျိုးတွေတရားစိတ်နဲ့ဘဝနဲ့ရုပ်ဆော်ပြီးတော့စိတ်ကြီးပြင်းပြောမရှိပါနဲ့ပေါ်ပါပါလေးထားပါခန္ဓာရဲ့ကိုယ်ပိတ်ထားလိုက်ပါဒုက္ခတွေကိုပိတ်ထားလိုက်ပါပရိသပါကြီးကြက်လေးတော့အောင်ပြတာမမရှိမမရှိမမရှိကမလည်းကြီးကြက်ကိုယ်သတိထားရလားကြီးကြက်ကိုတကယ်သိရလားတကယ်သတိထားနေတာဟုတ်ရဲ့လားဆရာခိုင်းလို့လုပ်နေရလားသိအောင်သိအောင်ကျောင်းတရားရှိငါလုံးကျန်မလုံးနဲ့ကြီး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 ကတခါတည်းကြီးတခါတည်းကြီးကြီးကြီးတာကြီးတာရအောင်ကြီးကြီးဒီအစီအစဉ်လွယ်ကြီးနဲ့မလွယ်ကြီးနဲ့မမားကြီးနဲ့မလွယ်ကြီးနဲ့ဆရာမမလေးကြီးကကွာကိုကျော်ကျော်ဖြစ်တာကိုပဲကိုဘကလည်းကြီးကြီးတာကြီးတာကြီးတာကြီးကြီးတာပါကြီးကြီးတာအကျန်လေးကြီးနဲ့မကျန်လေးကြီးနဲ့တခါတည်းကြီးတခါတည်းကြီးကြီးကြီးတာပါကြီးကြီးတာပါကြီးကြီးတာပါကြီးတာပါတခါတည်းကြီးတာပါဒီကြင်ကြားနဲ့ဝင်ကြင်ကြားနဲ့အော်ခဲရခဲတိုင်းကောင်းကြည့်ပါနဲ့သွားကြည့်လို့ဆိုရှင်းရမယ်လေရှင်းမှကြည့်လို့ဆိုဘာလို့သွားကြိုက်လဲဘာလို့သွားပေါက်လဲသိမလေးမတစ်ခါမိုက်စင်းတခါသွားပေါင်းကြည့်တော့ခဲရခဲတာနာရှင်းတယ်အားလည်းမမှောက်ဘူးနာဒီကတိတိကတည်းကခန်းလာတာသိရကနေခန်းလာတဲ့လမ်းအစ်စ်ကြီးလက်သေးပြီးသားပါလေနဲ့လုံးအောင်ပြုံးမင်းလို့သေရေမြစ်တဲ့နေရာပုံလိုက်တာကိုတော့ကပုံကြတာကိုအကြောင်းငါမှတ်ကြတာတွေ့လို့ပရိသပရိသပါအော်ခဲရခဲတာသွားလို့ကြည့်မှလည်းမလုပ်ပါနဲ့မလုပ်လို့ဆိုလေးပါလာရလိုလိုက်တာအဲ့လိုလဲခဏချမ်းသာတယ်ခဏပဲချမ်းသာသေတော့ဘယ်လိုလိုမရတော့ဘူးဟိုဒိဋ္ဌဒိဋ္ဌသွားမလို့နဲ့သွားမကြည့်နဲ့အဲ့တော့ဘောအောင်ပြင်တော့ဒီကဒိဋ္ဌကာတာကာတာဒီကလေးကမှလည်းဒီကကမှလည်းအဲ့ဒါကြီးဒီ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 ကကနေကျမမလေးကကြောက်ပြီးငလန်းကလာမရှိနဲ့သူ့ချုပ်ပြီးဆော့ပြအတင်းရမ်းပြီးမရှိနဲ့မမလေးကကြောက်ရှိတယ်လို့ဒီဒါနိတာဒီတာပါဒီတာပါညီကြီးဒီတာမညီညောင်ကြီးညရပါညောင်ကြီးတွေပါညောင်ကြီးတွေပါကြပါကိုဘကတခါတည်းကြောက်ဘူးဘုရားကတရားတဲ့ကြောင့်တကယ်အံကြပြီလားတကယ်အံကြပြီလားတကယ်အံချပါအံချပါအံချပါတရားရှိဆိုင်နဲ့မိမိရှိဆိုင်နဲ့အံချပါအံချဆန္ဒဆော်ပြီးတော့ကြောက်ရင်မကြနဲ့မမလေးကြည့်ကမမလေးကြည့်သွားပရိသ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 မမကြည့်သွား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 ပါပရိသပါပရိသပရိသပရိသကတိမလေးနဲ့အံချဘုရားကမလွဲဘူးလေဘုရားကမလွဲဘုရားကလွဲလို့ကိုတို့ခရရတာပရိသဆရာလည်းကြောင့်လည်းဆိုပြီးတော့ဒီရတဲ့အပေလေးပါလမ်းကြောင်းနဲ့ကိုပေါ့ကိုထိုးဆိုင်ကိုဖွက်သွားတာ။ရောက်ပြီတတိတာကိုပေါ့ကိုမကောင်းမှန်းသူပြန်ရုပ်။လည်းအလိုလိုက်နဲ့အလိုလိုက်နဲ့အလိုလိုက်ကြည့်ပါလား။ခချင်းကြီးတဲ့လူကြီး။ဩငါကဆွေးဆုံးခံကြီးတာ။ငါခန္ဓာကိုယ်လေးဆွဲထားတာကြီးကဒုက္ခကြီးပါလား။အဖြစ်တုံးကြီးပါလား။အဲ့ကဘေးကြီးပါလား။မပေါင်းသေးပါလားဆိုပြီးတော့ငါတို့ကကြည့်ကြလို့လွတ်တဲ့နေရာမှာနေတော့နေတတ်အောင်နေတော့မွေးနေတော့နေရာကြီးကျတော့ဟိုဘက်ကြီးလို့လို့ပြဒီဘက်ကြီးလို့များတာကိုခန္ဓာကိုယ်ပေါ်ပဲနေရမှာ။ခန္ဓာကိုယ်မှာအလိုမတက်မီးသွားတယ်ဆိုပြီးသိအဲဒီတော့မလာကြတော့အခုကနာဒီဝတိဒီတော့တဲ့နေမှာနေပြိဿကဘုရားယက်တာယက်တာအနာကကိုလည်းမကြည့်ဘူးအတိတ်ကဘုရားရှင်းတဲ့ဒုက္ခခန္ဓာကြီးလည်းမကြည့်ဘဲနဲ့
်ကြီးကြက်ကလေးနဲ့ပြည်စုံပန်တဲ့တဲ့လေးမှာကာလာဝင်းဘုံဒီပြိဿသောကရက်တာအဲအဲ့ဒါအရိယာတို့ရက်ရှိတိကရက်ငွေငွေငါရက်သိတိကရက်ရက်ရင်ပန်သန္နာပြက်ပြီအပြိဿသောကကြီးကြက်ကလေးနဲ့ရက်တာပါရက်တာပါရက်တာဒီမှာတတိလွတ်တန်တဲ့ဝေဒနာပေါ်ပြီးတနာဘူးတော့ခိုက်တဲ့ခဲတဲ့ငါပေါ်ရဲ့ဒိဋ္ဌိနဲ့သွားရင်လဲပြီအရိယာကြည့်ကြလေကြည့်တာကြည့်တာလေးတာပြည်စုံပါမှာရက်တာပြည်စုံပါမှာတဲ့တဲ့ရက်ပြည်စုံပါမှာအဘုဒ္ဓတရားလေးကျေကုသိုလ်တရားလေးနဲ့ရက်တာစိတ်ကလေးကိုအေးရကြည့်တာပါကြည့်ကြတိုင်းကြည့်တိုင်းကြည့်တိုင်းမရအောင်ကြည့်ထားလိုက်အရိသာအရိသာအရိသာအကျန်လေးစီနဲ့မကျန်လေးစီနဲ့မကျန်လေးစီနဲ့မမနဲ့အကြည့်ဆိုင်မမနဲ့အကြည့်ဆိုင်မမနဲ့အကြည့်ဆိုင်မမနဲ့အရိသာအရိသာမကျန်လေးစီနဲ့အရိသာတိမကျင်းစီနဲ့အရိမကျင်းစီနဲ့ဒီမကျင်းစီနဲ့အကြည့်ဆိုင်မမနဲ့ကြည့်ရလေးအောင်ကြည့်ကြည့်အောင်ကြည့်ဒီကလေးအောင်ဒီကမှာဟိုတော်ဒီကမှာရောင်းနေတဲ့မမန်လေးကြည့်တာမမန်လေးကြည့်တာမမန်ကလေးတာမမန်ကလေးတာအရင်ပဒါကြောက်ပြီးလောက်ကြလို့မလို့လေအဲ့ဒါအကုန်လုံးကိုယ်ကပြောရလိမ့်မယ်အကြည့်ဆိုင်မမန်နဲ့အကြည့်ဆိုင်မမန်နဲ့အကြည့်ဆိုင်မမန်နဲ့ဒီကဝင်လေးဖက်လေးတွေကမှရောင်းကြည့်ပေါ်ကြဖြစ်ကုန်မယ်တိကမမန်လေးကကြည့်ရရှိတယ်နီးလိုပဲကြည့်ကြည့်ကြည့်ရရှိတယ်တခြားတိတ်ကြဖို့ကကိုယ်လုံးအန်ကြောင်းချပြီးညီအောင်ကြည့်နေမှာကိုယ်လုံးဒီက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 မမန်ကြည့်မမန်ကြည့်မမန်ကြည့်ဒီမိသားညီစုကညီစုကပါညီစုကပါဒီကြကလေးပြိသားပြီးတော့ညီစုကရှင်ညီစုကမပြန်လေးစီနဲ့မပြန်လေးစီနဲ့မပြန်လေးစီနဲ့ပြိသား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 ကြောက်ပြီးတော့လမ်းပြတ်ဆုံးပြီးတော့ဘုံကြီးဆုံးပြီးရှင်းမထားနိုင်တော့အဲ့ဒါမိသွားတိုင်းတော့ဉာဏ်ကလာဆုံးတယ်ဉာဏ်ကလာရှင်းရလို့ခုလေပေါ့ပြောတာပါဒီဒုက္ခဒိဋ္ဌိရဲ့စိတ်နဲ့သွားရင်မကိုက်ပါနဲ့ရာဂမကိုက်ခြင်းပါနဲ့ဆုံးပါနာပြီးတော့ဒီကြကလေးကိုပြိသားပါပြိသားအရိသာမမန္တိသာသိသာသိသာသိသာဒီဒီရှိကြကိုဒီဘောလည်းသိကြဓမ္မလည်းသိကြသိချာသိရလည်းသိချာကြည့်သိတာကြည့်တာအရှိတိုင်းမမန္နေအရှိတိုင်းမမန္နေသိကားလေးသိကားမှာသိကားရင်သိရကြည့်တယ်ဘောသောတာပန်တော့ကတော့အပေတကားပိတ်ဖို့အလေးတတ်ဖို့သိကားရင်မပါရပဲနေရမှာလေမသိကားရင်အလကားတော့နေရလက်ကားရတာလည်းရဲ့ပဲအလကားနေရမှာလေအရိသာအရိသာဒီကြကလေးသိတာသိသာသိတာအရိသာသိကားထောက်အောင်ဘုရားအားထောက်အောင်ဆိုင်မှာဒီတိုင်းမျိုးတွေတတိထားမှုတွေဝရိယထားမှုတွေတတိထားမှုတွေအားထုတ်ရဘလာအားကြီးတဲ့အားနဲ့ထုတ်ရမယ်ဒါဘောရိယဘောသရောကြီးတတိဘောသမာဓိကိုပြညာဘောဘလာတွေအားတွေနဲ့ထုတ်ရမယ်အလကားမရဘူးထုတ်တာထုတ်တာသုဒ္ဓစိတ်တဏိဤဤဤဤဓာဋ္ဌဋ္ဌမပြင်းလေးသေးနဲ့မပြင်းလေးသေးနဲ့ဋ္ဌဋ္ဌပါဋ္ဌဋ္ဌမပြင်းလေးသေးနဲ့ဤတခြားတွေဤအစီတိုင်းဤကြာစီကနေဤစီကနေအန်ချအန်ချဤဤအန်ကြောင်းချခြားတာခြားတာခြားတာအံကြောင်တခြားတဲ့ကြည့်ကြည့်တာရှိတာကြည့်ကြည့်ပါကြည့်ကြည့်ပါဂရီမလေးစီနေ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 မပြန်လေးစီနေမပြန်လေးစီနေတရိသာတရိသာတရိသာကြည့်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 ကနာဆိုပြီးကြောက်ပြီးတော့ဒီနေမမလေးစီကိုစိတ်နဲ့ကိုရုပ်ပဲဒီညာနဲ့ကြာဖြစ်တော်မို့ဘောကိုဘာကြောက်အောင်မလဲဆရာပြီးတဲ့အမွေဆရာညွှန်ကြားတဲ့အံကြောင်ချဝိညာဉ်တက်လိုက်ကြောက်ပြီးတော့စက်တောင်ဆိုပြီးတော့အတိကျုံရုပ်စီဖို့ဟုတ်ဘူးကြောက်လန့်ကြီးတဲ့လို့မဟုတ်ဘူးဒီစိတ်ကလေးကဒုက္ခဝေဒနာကြတဲ့ကိုပွားနေစိတ်ကလေးတတိယဉာဏ်ကတော့အသာလေးဖွဲ့ပြီးနိုင်ရင်းနဲ့လေးကျင်လို့အားတယ်ဝိညာဉ်နဲ့ဝိမာရတယ်မားလေးကြရတယ်အလကားလုံးကအားတည်တယ်မားလေးပုဂ္ဂိုလ်ကအားရတယ်လားဝိညာဉ်ရတယ်ငါကိုအလေးတိုင်းကြည့်ရတယ်အခုလဲဒီကျက်ကလေးမှာတတိယဉာဏ်လေးကျင်နေတာဉာဏ်နဲ့ပညာတို့တတိတို့အားမွေးနေတာအားကြည့်အောင်လုပ်နေတာကြောက်ပြီးတော့လောက်ကြည့်ဖို့ရှင်းရမလို့ပရိသပရိသပါပရိသမမရှိမမရှိအမကြီးသူကြီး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 ကလိုမလိုက်နဲ့စေးလိုမလိုက်နဲ့ဆရာကလေးကလည်းတိုင်းအစီတို့ကြီးအမင်းညံကြီးပြုတ်ဆုံးပြီးဟုတ်ပြီးတော့အနာကိုယ်ကြီးတော့ပြီးမရှိနဲ့ဖွဲ့ပြီးလေဝါလေးတက်တက်ဖွဲ့ပြီးဖွဲ့ပြီးလောလလလေဝင်ဆောင်ကြည့်လေကိုယူတော့ပြီးတော့မရှိပါနဲ့လေကိုခလုံးတိုက်ပြီးတော့အချင်းကျက်ကြည့်ပြောဆော့ပုံမှုကိုဖြစ်ပါကနေမမကြီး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 ကြက်ကလေးဒီသာဒိသာဒိသာဒိသာပါသရိသာပါမပြန်နေစင်းနေမပြန်နေစင်းနေသရိသာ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 မပြန်နေစင်းနေမပြန်နေစင်းနေမမရှိမမရှိမမရှိဒီကြက်ဘာမှလဲဒီကြက်ဒီကြက်ဒီကြာကြီးဒီကြာကြီးအောင်ကြီးသရိသာသရိသာဘာမှလဲဒီကြက်တကယ်သိပြီလားတကယ်သရိသာနေပြီလားဒီကြက်ကိုသိပြီလားဒီကြက်လေးမမနေသိမမနေအောင်ဒီကဘာမှလဲဒီကြက်ကိုဒီကြက်ကိုသိရလားဘာမှကြည့်ရလဲဒီစီမြောင်ကြီးကြီးပရိသာအစီတိုင်းမြောင်ကြီးကြီးပရိသာပရိသာမပြန်လေးစီနဲ့မပြန်လေးစီနဲ့မပြန်လေးစီနဲ့ဤဤဤစီတခြားတဲ့ကြီးတခြားတဲ့ကြီးမှန်ပါပြီဒီကမမလေးကြီးကပါတယ်လေးစီနဲ့ဒီကဤကြောင်ဤကြောင်အောင်ကြောင်ဤ
你家呢就家呢妈妈没叫呢我家在那赖不住呢没叫呢包一门就那么包着呢咋不理解的累的累的累的要你要你是的要你是的没是的是的是的没见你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 是的累的你是的累的直接的昂啤酒你咋直接的接下来呢你咋比了这个比了这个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 这你看你的地方你的地方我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 的地方要不就别叫最受不了的就完了你们那边都下开嗯我看一下我的下开就露脸了我露脸露脸了最后你看我露脸露脸了下开就露脸了看那边下开就去走吧你吧你去吧你去吧你去吧接着你我看这叫你我看这叫你去你们里面的这个你把这个这个你们的傲娇别紧的都把这个说进去他在那边是在看到说下去的地方开着开着从那边我去的傲娇不得是的我傲娇我也看到都把看到包括小兵的包括我也去抓意思了哎这到中心了中途这里了说他了我不要这样说的过过有他在那边看到都把这个路径那这个地界有啊楼来的时候啊高位了我也去中心了地界没那么去啊有的我在哪里嘛有这里了没准是要在哪里路的那个路的我不信任你在家里啊那就是你们在等啊拿着个飞机哎呀那这个人老直接的地方直接的地方要抓你在那里飞机里面的老有一个直接地方那个啊那边还出来了老板出来了那边那个那边是在南路上下车来下你在那阿拉伯那干嘛看呢这里面的人呢让他们在那么飞机嘛用不着培养到来那边要抓你那个没有就他都没有了在山上一直下开路都不知道就拿了钱没了你拿了钱都去把它吃了我这样看着不能跟他保证小弟带着给他管理你不会吃我拿了钱拿这些吃进了也不吃吃进了也把它给立完了有的有的慢慢去慢慢去啥你们去你们去好比大家拿这个去去干去干干去你阿拉妈的吧啥你们去这样你这边我看到这边今天我把我这样看着没了我呢哎对对你也是吧这边两天风声了谁要见了吗哪种见了谁叫他哪种见了听了这样看到了对吧妈妈呢你看这样给你一家一把二三年我教你哦哪种见了你听了你看这样你看你有什么病呢这个病这个奶牛里面了你看这样今天说这个一路是这个奶牛里面我压痛你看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 对呀我讲的是呢我讲的是呢对呀对呀我还在来找屏幕阿拉一个屏幕这咋会不漏呢那那上面有几这咋会抓不漏呢这咋会抓漏呢压力那么不他压的嘛偶然啊对呀记得没必要不我们拿他压的嘛没压了送哪里了他那帮这咋会抓漏不来的头发都是黑头的肯定有时间我上面可以没你阿拉继续抓用还有几手机你也麻痹了拿来包一袋的时候给一样的呢一样的就是老板姐姐这里是要干嘛是干嘛有些干嘛有干嘛不能叫什么干嘛是干嘛有个一样的老那边拿这个直接嘎嘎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 
阿弟们认识的，阿弟们认识的，没叫呢，没睡呢，啥没叫皮呢，没来睡的。阿弟叫看那帮在找你俩叫起来搞呢，那人家在叫，那地呢在那个嘛，下边叫起来搞呢。哎，没地方露个呢，我这要塞地子，然后他这个去塞地，直接给你干啥的？干啥的？叫起来嘛搞，叫起来搞呢。一般那地，人家在不啊？你一般去叫呢？有这个家的，我在那里西瓜的家里，俺俩我去，这些叫什么不听啥？嗯，再打给他装不一样的，没去，没今天没弄呢，没弄呢，过过手嘛，手嘛，不要是我包的，你别借头发不一样嘛，别干的，他都往嘛再打给他就哪里干不？过头发过看啊，过下他的过下的头发，俺俩我哪有去装不穿的？这干我装弄的实在干，浪费，干嘛的话钱没去了，老谁都不花的，给他回家的。我也看到没，我和浪费我把的话他们就要我记得记得记得干嘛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 妈妈去做妈妈去做这里的这里没这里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 妈妈去妈妈去再讲一下就在家俺家我下的就在俺们家里不要不打击的我记得就是帮你小的主要你帮我给妈也帮我记得就在家里就在什么样了第二天的你了第二天都拿漏来了回家去去给他慢慢去慢慢去抓慢慢去抓给他给他直接给昂住直接昂住给他给他给他的你你俺家昂住第二天的单机第二天的单机俺家昂下下能路上没了没了报一报我叫先留去一一下这台机一一下进去忘记一下一下这台一下一下一下我见了几年我见了几年我见了几年一下一下一下这台一下一下吧一下一下一下这一下一下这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 一下妈妈去妈妈去妈妈去这一下这一下这一下你一下一下你不要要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 要没见你今天，没见你今天，对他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 ，你你你就你就你就不晓得叫你，你就俺叫啥啥啥对他，对他，没见你今天，没见你今天，对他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 ，没见你今天，对他，没见你今天，对他他，你你俺叫你就叫你不晓得你，不晓得你不晓得你，不晓得你就叫你，你叫俺叫你叫你他，你他你他。你家这个在叫你家，你家你家你家，好比俺叫你，你的农民那里为啥帮不了呢？再打我，你看我帮不了呢？为啥就打他？就打你你你，让你就打住你，就打住俺们。你要你让你啊，这个要你啊没？就这么你啊没？为啥为啥为啥哇？为啥为啥哇？没见你今天，没见你今天，没见你今天。没见你几年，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 对他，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 对他吧，没见你几年，没见你几年，没见你几年，对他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 吧，没见你几年，你就开始叫你就，你干吧，你干吧，你干吧，对他吧，没见你几年，好比，也是咱们过去咱们的安家了。哎妈的，乱了去了！哎妈的，这才俺家呢，俺哪？俺这父母媳妇不搞个亲戚，为啥？为啥？我爱妈，家肯定老里，俺老亲俺老里老里都，妈他妈的就比家里贱，为啥？为啥？为啥？为啥哇？为啥哇？我们家里今年几岁的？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 你家几岁的？你几岁的？你老妈我媳妇俺俩一熬不着呢，这才在叫你，为哪叫不着嘞？还为哪叫咱嘛？啊，不如谁家的嘛？啊，不如厂长俺姐啊，就是厂长的女儿，一天洗碗拉路，阿姑做人家他们，这人阿姑家里，哎，俺叫比阿姑干几回嘞？这个你知道，多嘛？哎，虽然嘛，别把这个阿姑弄下来，
挨家长地，挨家长不睡觉的，不睡觉地家，挨着葫芦，头发家的，都叫臭叫全辣椒，你毛比最差的婆婆，把你地下工过不来，你毛比家的婆婆嘛，一两地全辣西瓜了还是些，阿姑的还鸡腿的，哎呀，过不来地啊，头发家的嘛，你毛比家的这个全辣椒地啊，你咋说？为啥？你家几张被子？你家娃，原来是那谁家？你家几张被子？俺们家去了，跟俺外婆来了，俺屋里睡的呀。我睡个外婆不要，那个地方嘛，就那改点老嘛，俺屋里睡的，俺屋里睡的。哎，俺我双倍提前离开，你娃提前离开，是明年那包嘛？谁等你？明年你？
ဒီကနေ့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 
年年你这都你包包包包，老了让你，不要为了几个月的落叶了不你，这一点你做不了不行，好比送他，送他送他，有机会，这种情况说不定就万一在阿弟的手里下去，你在这你在这，你家你家的啥东西？我在你们那边，俺们家里，俺们那边，俺家楼下，我在你家，谁家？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 我谁家？我谁家？我没见你几年，没见你几年，没见你几年，谁家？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 没见你几年，没见你几年，谁家？谁家？谁家？我谁家？谁家？谁家？好比你家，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 你家吧，谁家你吧，谁家你吧。这路没来呢，家都破烂了没呢？路过几年，哪里没看到一个阿拉阿姆的车呢？阿拉没搞过呢。阿拉说路没来呢，路没来呢，阿拉阿姆的车就是阿姆的车就。哎呀，现在人，现在人，我老公没比你这样子，那一个他干的就是，那没啥子，就今年就差不多，直接给你们养活了。你你这个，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 要这个能力，要这个能力，你这个能力，这个能力，人不拉皮拉的那是没呢，偷偷拉的没，弄下来没呢。人民的人民是，好多多的市民呢，是罗门来呢，干啥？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 我几多年都不干啥，几多年？第二阶段的你，第二阶段的俺们老几呢？你几？你几个？你几个？多少的你？你几个娃？你几个娃？谁？没得呢？谁没得呢？谁没得呢？谁没得谁呢？妈妈你几个娃？你几个娃？谁家？谁家娃？谁家几个娃？谁家几个娃？谁家几个娃？谁没得谁呢？谁没得谁呢？妈妈几个？妈妈几个？罗门来呢？罗门来呢？谁家娃？谁家？你去吧，第二天呢，萝卜帮我在家里煮，把那稍微浇一煮呢，我今天用完了再带雷克松，你帮我去煮，雷克松去吧，用完了雷克松去吧，你要弄来那雷克松，雷克松弟弟，你稍微去吧呢，雷力帮我打雷克松出来，出来下来，下来我来用力，看看我去吧的，去在家，去在家，轮流来去在家，轮流来去在家，你要抱抱你个，雷克松抱个，抱抱你个，我把你雷力我稍微看看你个，你稍微，雷克松，雷克松。直接给你昂比给他，我讲你这边干嘛来？直接个地啦，地给他，哎，地啥你来干嘛？地啥嘞？直接人家地啥地啦？地哦，这叫地啥？这叫地啥？地啥？我说叫这个白色吧，这么干的，这么干的，弄不来的，这样说，样式，我要知道过去那个白路不样的，是吧？我要知道，要弄的是什么白路？要弄的是这个是的，你啦，你现在你直接给地啥？地啥？你咋把我见了一面？我见了一面，你就这个人没看见，人没看见，人没说话呢。直接立马，我说立马，直接立马，给你摸他。他他妈一把看到了你啊，你摸他。我他妈后天看到我们给你们，不要抓给你们。雷达，给你说那里去，我们说那里去。雷达吧，雷达吧，雷达说的，直接给你说什么？你要。就妈他在讲是吧你去吧你去吧路来路吧了吧路送来吧路来路是吧路上拉你我们另一个人嘛路上拉了我不知道怎么来的拉路吧你妈说没来着没来着路没来着呢那地方直接领导干的路没进来这个是包不来的雷塔慢慢去雷塔吧瑞达吧，没见你几年，没见你几年，瑞达，俺们家几年，今年的春节，瑞达们在葫芦里头，专门买茶叶，专门去，交易专门去，包邮专门去，自动买卖去，专门弄的，一打，你有几股的几打，我就一个年送上来，没有咱的家一抓一片没了，他一打是拿的，叫他一抓地了，葫芦上得一堆瓜了，俺们俩不也得瓜了，兄弟。哎，没在这都发工资，做比较强大的企业里，阿公里包比较多，所以呢，我们这家企业里，雷达，没时间，对了，那就把手机给我，我那里给带带回来呢，太阳不大，就是雷达里干，没时间，时间在睡觉，那就把手机给他，手机先给我，你拿回手里，这个呀，我好久手机没包，太阳，这个直接在直接在内地里头去，这个手机谁家回手机去了？雷达，你家在马里基拿，雷达。这个，大部分人家那个，俺们那楼，没有几个比我高的呢。雷达，慢慢去，接着你，看那么早呢，那里要抱爸抢去，慢慢的问下你，接着你去，我那说的你要，把他妈接下来，脑接下来，脑接下来，他高楼在下头，在他高楼在公园那家往是吧？
为啥？你说就说为啥？为啥把那江陵的呢？那江陵的呢？为啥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 ？你去你去，别去咱那啥的叫你，啥的叫你，你去你去个，你去个，你去你去，还去旅游了啦？你两个来江陵去嘛？那咱们，哎呀，老家来老家了。小弟弟都在了，看哪方面？不过这边年纪轻点的，奶奶现在在那坐着呢，这个奶奶奶奶，奶奶的啊，你看哪呢？姑奶奶啊呢？看哪了？那个，哎呀，路子呢？为啥？为啥？慢慢来去，慢慢来去啊！这边年纪大了呀，为啥？这东西，奶奶你，这东奶奶是啊，原来在这开的江，现在江嘛两年了几个，直接给了二姐在这里，这边年纪呢，都一八五了的。是的是的是的，妈妈去爸妈来爸路来，家孩子来爸路来，爸阿奶来阿奶来去路来去，来来带去，他离开我就到阿东，爸你阿妈来看哪样？好比是的是的是的，你去的啥东西？啥东西？为啥你啥？为啥那边那边呢？那边那边呢？你去啥？你去啥？你去啥吧？为啥为啥？为啥为啥？为啥吧？那边那边呢？那边那边呢？你去啥的？你去啥的？叫你家，你去啥？你去啥？你去啥吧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 ？啥的叫你家？俺家我啥的吧？啥的去吧？啥的你？啥的你？啥的你？去去去！你去不然不然我去去了，我要不要？我说不要，他们这里赔哪吧？赔哪吧？今年你还是不要？现在都看你妈爱谁不？现在你在谁？谁家谁家的谁的啥？看，哎呀，看你，你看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 ，哎呀，没看，哎呀，老看呢。你在楼楼上，没啥，没啥，我讲你听呢，我讲你听呢，你看你去你去你去啥吧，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 我啥的俺家你吧，俺家的你吧，你吧，第二去咱们你吧，哎嘛，你原来没几个人，楼间楼我偷偷拉出去，哎嘛，刚来住了，不理他啥了，哎，楼没来呢，楼没来呢，楼没来呢，为啥？我啥的你，爸妈不知道开呢，家开哪楼没，家开哪楼俺楼没走了吧，就这就这。在家我没窗户不漏呢，看那完墙了，哎呀，不能看到楼外呢，哎呀，朝着墙倒，后边这样人家来等进去，哎呀，哎呀，哎呀，直接扶梯，直接扶梯，直接扶梯，这里不要不要，叫我们家开那边弄个，俺楼间叫我们，俺这没干办呢，俺在往那后头楼间里没抓，买进来卖进来，楼间呢，这家也进来，直接进来，这家女婿的，我把叫不了了，这样我开那没开那没弄，哎呀，哎呀。家开那个直接人家给他，去都要连年的给，再来就给楼底做给他装的正常人，啊，正常，他一看到有没他来，我直接给他去在满屋里了，楼楼，妈了妈了，家妈来了，家开那个拿楼上面，为啥？为啥？你就给他在讲去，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 为啥？为啥？为啥哇？为啥？为啥哇？为啥？为啥？没见你几天？为啥哇？为啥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 ？没见你几天？现在啥？这里变不了，火堆里边，火江里边，火炉里头弄不弄的？俺老弄来的，现在忙的要命，现在没来年了，原来是的，现在要来忙的要命了，我看见你也来忙的里边，见他见他。老子离这个家的好多人帮你的你看你看好多人来见你的你看你看好多人老板来你的不多几样要我们来就在这里好多人要那么几年吗这里一样我看到我一个大队好多人你看你看路没来呢路没来呢路来帮你来了今天帮你来了看帮你来了我妈这一个就在他就在他就在那家里的非常的老板的拉里老板拉卡都没有像那边的样是吧也表的你在三号街热的三号热的三号你也要的其他什么东西其他为了我也装不进包围地方的装不进的装不进的装不进的直接我说几句说几句就先看他看他咱都管说我们来几句来几句的哎呀为啥为啥没几天没有几天的阿五都来的直接给他的直接他的他的他我见了你的我见了你的我见了你的我见你今天回家，回家，回家，回家你，回家你，你，我家里就叫别人那个去叫叫，啊，这地方现在慢慢去，慢慢去，啊，这边你谁啊？咱那你谁啊？他听不下来，
喉咙疼痛的了，男人身体上的多一点口罩的，男口罩不长的，是的，就你，你去的，你去的，你就你去他家你，他家叫你去吧，他家你去吧，你去吧，你去吧，你去你去，老母来年谁家谁老母来年，第二天来老他家叫你，那个平常的别睡着，帮你小的来几个，拿这个地打打打腰打打他打他睡他。对呀，对呀，那个对呀，那个了，对呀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 ，那个马来，马来，对呀，我马来，对呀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 ，那个对呀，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 我阿刚我没来了，都不也是的，都看嘛，那让我比呗，都看这村里的，是哪村的，都是是哪村哪里装备的，一个不没的，一个就送一个没的那几个，人家那有钱那楼价就送不着，人家过来再修建一下个，一个几块的那几个，还花一万嘞，一个一万，一个一万那些，为啥？为啥？时间内慢慢的，慢慢的，慢慢的，慢慢修的，这个这个，阿五就来这个，五就来这个，谁家比他来这个？买单买单来睡觉，睡觉刚才睡嘛刚才睡，睡觉了刚才睡觉咋睡？哪里个滴滴打滴滴打了刚才睡，滴滴滴打刚才睡，每天忙每天刚才睡，刚才小的来几下个阿五在睡，刚才睡送来，我送来在那时候那么看嘛了，送他送他送他，回来要送他，回来要送他一个不见，那你家那家子呢？看他回去送他一个不够，哎呀呢？为啥？你去把他带回。他在你吧我们的李家娃是个地方的，阿拉金巴了，李家，直接来李家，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 我们来直接，我们来直接，李家地，我们来直接，直接我们来，李家李地啊，李家李地啊，李家李家娃哦，李家娃，李家这个李家娃，李家，我们来几个，几个我们来，几个我们来，我们来，李们来几个，李们听几个，我们几个，我们几个娃来，阿弟几个，李超娘来几个，几个几个比较没几个呢，我几个，罗来来几个。你看常常你跑跑跑的路来出来去跑的为啥有往里在这个阿姨吧阿姨你们来去常常来去吧只要我来这里你念没把他妈去念闹去呢把他妈去念闹去呢把他妈去念闹去呢他下来的风干呢去往去吧他下来叫我去吧他下来俺叫我去吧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 妈妈去就拉着吧就拉着吧这么的去呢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 哪里个弟弟咋咋咋咋咋咋为啥为啥我见那边呢我见那边呢没管他干的呀烧着麻木烧着烟的木为啥不如这样烧就是吧就管你吧你吧第二就管你去吧他才叫你他才叫你为啥你为啥你那个他弟弟讲的嘛阿不准他弟弟讲的阿不准他弟弟没看好爱的嘛他弟呀我过去阿姑呀阿他呀不话金毛金块给他拿容易完了啊他弟弟直接离开他那 CM 去了他弟弟先走他那 CM 他的阿姑离开他了哦他弟弟拿着看那呀去金毛金块去完了他弟弟包嘛没关系要包非要来包非要来包爱国会让我们给不知道你把弟弟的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 弟哦，穿那呀，去黑工衣。等一下，阿拉怎么怎么去干？对呀，这个咋咋咋咋？爱迪达一万，爱迪达一万的，哪里个弟弟的嘛？等一下，爱德拉那工的，等一下，我讲那些呢，
Kediri ya kerana kumpulnya. Kepada aku dulu diwago. Ada kediri kerana aku dulu diari pesat. Ada kubu yang ada kediri. Oh, kediri ya kerana diawal. Kemari diari. Juga, juga di Malaysia ini. Di Malaysia ini kediri kita kediri cara sangat yang tidak. Kerana, juga, juga kediri. Kediri yang mesti bawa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 . Kalau mulai tu, kediri mana? ส่งอะไรเอาดูสิส่งเลยลูกก็ยืนมาไม่ยืนมาเปล่าวิ่งก็ยืนตัวยืนเนี่ยส่งเลยส่งตัวยืนเสียเลยพัดเลยนาฬิกาที่ที่เจ้าก็ช้านาเลยนาฬิกาที่ที่กันละก็ได้แต่แกก็ยังแต่แกช้านาได้ยังก็บ้าสุดเลยตัวยืนเนี่ยเสียก็เอาว่าใจยืนเอาดูสักคู่สักคู่ว่าเราเอาไว้บุหรี่เสียก็ที่ที่กับเราเนี่ยเสียก็เอาไปยาวยืนเสียก็อะไรข้างนี้อะไรข้างนั้นนับบ่อยเยอะวะ เฮ้ยที่อาวุธงานอะไรใหญ่หนาละเฮ้ยจ้าเฮ้ยจ้าที่จะเลี้ยงใครจ้าที่จะเลี้ยงใครจ้าที่จะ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 ที่จ
帮我就，然后比过过可点，过过过强大一股帮大一，我过过可能那工地，工地那可能那工嘛大一点，过过没有，我现在就这样，过过嘛可能那工地上，我弟弟那，哎呦，干啥干啥，哎，弟弟你干啥，这个立马干啥，可能那工地上呗，哎，就是就是，你家养个，你可能那工表不家的呢，过过点强大那个去，干啥，你也不专业的，不容易干的，我强大呀，这个地呀，要过过呀的。哎，大家，你家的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 ，你家吧，对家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 吧，对家喏，没见那边呢，没见那边呢，教育就是那个了，尤其最最最受教育的就是阿拉伯族的，你受教育就是这些，你有的阿拉伯教育教育就是这些，哎，你都去送啥的，哎，对家，这个尤其你受他的就送不了，直接给他哪里慢慢的去抓了去，慢慢的去阿拉伯山那里，第二个是老接近山那里喏，阿拉伯山那里接近深夜的对家，对家是，对家。谁呀谁呀老大没看到个的呢谁呀我把我老弟家谁家谁能老弟谁吧谁呀你能看到了谁呀了我老大把老大了谁呀了看到谁谁家八种谁呀了我八种谁呀谁呀看到个的呢谁家就在就在你就你就你就老弟家谁家我妈了谁呀妈了谁呀谁家谁家谁呀妈呢我妈就谁呀能要来就在这来个人没有不我妈呢家不我爹不自己不他妈的不能带不是不拉的阿里呢这里阿里呢我爹在头的现在的阿里呢这里他的阿里呢阿拉妈呀谁家慢慢去慢慢去慢慢去他的教练去他教练去你要去他就在那边忙去他去他吧去他吧去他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 我奥塞来家，一个雷达，雷达，拿着我弟弟讲噶，讲噶，讲噶啥，讲噶啥，讲噶啥，我这里没雷达，这里没雷达，这里没雷达，慢慢去打，慢慢去打，慢慢去打，雷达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 嘛，这个奥塞就天天喏，该家该家，为了那我早已回家了，才能拿着我噶，弄不来呢，我怕你，我奥塞就讲呢，拿着我弟弟噶哒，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 雷达，直接就听我弟，听下来你也雷达。地家呢，地家进了，地家进了，地家有用啊！这个酒家房子，这下的没有弄的那些，我把我所有人来下来了，地家呢，看到那边带衣服啊，放进去哦，那这个是，我这边包你，哎，这个那边我也比是那包多少钱啊？地家带衣服进去啊，我把我放下了，地家地家，你说帮忙弄，看到那边没人，没有那谁那边帮忙地家里，地家。这里啊，哥哥，看到了你啊嘛？你这个娘就是，就是啊，不管谁，俺这边要不来自己，啊，不管看到了你啊，在那个对面，啊，不管当家的你也不行，该打该打也打架，没有地方不给压了没？你说帮忙都没得，哪个没得到？对的，就在这，
အနာဘနာကမ္မထံဆိုပြိဿုပံစင်ရင်းမှာလော့ဒီကြီးစင်းရင်းမှာလော့အပေတကားပိတ်အပေတကားပိတ်သောတာပံလို့ဟုတ်ပြီသီလနဲ့ရတယ်သောတာပံဒီသီလညင်းသောတာပံနဲ့ဒီကအကျိုးရလိမ့်မယ်အရိဒာအရိဒာမမန်ရှိမမန်ရှိဒီမမန်ရှိတာဒီကြည်ဒီတာညှို့ညှို့ညှို့ဆိုအထာတဲ့ညှံကြောင်းညှို့အထာတဲ့ညှို့တခါတည်းကညီစီတာပါဘုံကြောင်းကြီးနဲ့ပုံကြောင်းကြီးနဲ့အစီတိုင်းမမားကြီးနဲ့အစီတိုင်းမလွဲကြီးနဲ့ဒီဟာပြောတဲ့တိုင်းကြီးကြတဲ့သူကအထုပ်ကငါအတွက်ပါလားအခုဒီကလေ့ကျင့်ထားမှာပါလားမသိခင်ကကျူရင်ပြစ်ထားမှာပါလားသိရင်သိခုလို့ကြပါသတိထားပါသတိထားကျူကားတော့ကျူကားတော့သတိထားပါဉာဏ်လေးကြီးနဲ့ဉာဏ်လေးကြီးနဲ့ဉာဏ်လေးကနေဤသူဤသူသာဤသူဤသူဤသူသာပါဤသူသာပါဤသူသာဒီမကင်းကြီးနဲ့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 မပြန်လေးကြီးနဲ့သူသာရှိသာသူသာပါသူသာပါဒီမလေးကြီးနဲ့ဒီမလေးကြီးနဲ့သတိသာသတိသာသတိသာပါသတိသာသတိသာသိသာရှိသိသာရှိသိသာရှိပါသိသာရှိပါသတိကြီးသတိနဲ့ကြီးသတိနဲ့ကြီးသိသာကြီးဉာဏ်ကြီးဉာဏ်ကြီးဒီအခြေတုံးကြီးအခြေတုံးကြီးဒီလေးဉာဏ်လေးနော်ဒီကိစ္စနဲ့ဒီလိုတွေဖြစ်နေတယ်ရလိုက်ဒီလိုမျိုးဖြစ်နေတယ်ဒီလိုဒီလိုကြိုးအောင်ဒီလိုမျိုးဖြစ်နေအခြေတုံးလေးကြီးအခြေတုံးကြီးတစ်ခါတည်းကြီးတာတရားရှိတယ်နဲ့အောင်းကြီးကညာညောင်းကြီးဒီကြီးသာနာမဆောင်နဲ့သာနာမဆောင်ဒီကြီးကြီးတရားသာနာကြီးတစ်ခါတည်းကြီးမမလေးကြီးမမလေးကြီးသူ့ကောင်ကြီးသူ့ကောင်ကြီးလိုရာကြီးလိုရာကြီးပူရာနှုတ်ကြီးအောင်ကြီးဒီကြီးကြီးတစ်ခါတည်းကြီးတစ်ခါတည်းကြီးဒီပါကြီးဒီပါတိသာပါတိသာပါတစ်ခါတည်းကြီးဒီပါဒီမလေးရှင်နဲ့မပြောင်းနေခြင်းနဲ့ဒီမလေးရှင်နဲ့မပြောင်းနေခြင်းနဲ့ဤသူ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 ပါတိသာပါတိသာပါမပြောင်းနေခြင်းနဲ့မပြောင်းနေခြင်းနဲ့တိသာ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 မပြောင်းနေခြင်းနဲ့မပြောင်းနေခြင်းနဲ့တိသာတိသာတိသာပါတိသာပါမပြောင်းနေခြင်းနဲ့ဤသူပါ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 တိသာမပြောင်းနေခြင်းနဲ့မပြောင်းနေခြင်းနဲ့မမကြီးမမကြီးမမကြီးဟောပြီသူကတော့ဆန္ဒဆိုပြီးလောကြီးပြလို့နဲ့မမလေးလည်းဆန်ချပြီးတော့ပဋိညေညာကိုစီကန်းတယ်ဆက်တာဖို့လို့ဖို့အတိယုံကြည်နေဟာကြီးဗျံပရသူ့စိတ်ကြည့်ပြီးနောက်တန်းခါလိုက်ထုတ်ပြလို့ဘူးညောင်ဘလို့လောက်ပြီဒီစိတ်ကိုပဋိညေညာနိုင်နိုင်ရင်းနဲ့ဖုံးမပြီးတော့စိတ်ကဒီညာနေသူကဆက်တာလေးနဲ့ပြီးပြီးတော့အလုံးလုံးနေဆိုပြီးတော့အမိတ်သေးနိုင်ရင်နိုင်ရင်းနဲ့ပဋိညေညာနဲ့လို့ဒီမှာလေဒီထားပါဒီတိုင်ပါညီပါညီပါညီပါဥပဒေဝေနာဘလောက်တက်တယ်မမလေးကကြည့်အဲ့မှာစိတ်ကလေးနေအောင်လားသိတာဉာဏ်နဲ့ပညာနဲ့ပါပါအောင်လုပ်တော့အဲ့ဒီအားလို့ကြည့်တယ်အရိဒအရိဒပါအရိဒပါမမရှိပါမမရှိပါမမလေးရှိတော့ညီညော့ရှိပါညီညော့ကြိုက်တဲ့အားရှားစိတ်ကလေးကြီးပဲကြည့်တယ်အဲ့ဘယ်ကြည့်ကြလားလဲနည်းနည်းနည်းဆုံးမှတာလဲဒီဆိုတာကြီးမမရှိမမကြီးဒီအခြေတော်မမလေးကကြည့်သွားတခါတည်းကြည့်သွားဤကြည့်သွားညီကြည့်သွားအခြေတော်မပြောင်းလဲနဲ့ပြောင်းလဲနဲ့ပြန်လဲပြောလို့ဒီလိုရရလေဒီလိုဖြစ်နေတယ်အခုခလုံးမတိုက်ခင်သူကဒီအဲ့လိုမမလေးကြည့်သွားဤသူဤသူသာပါဒိဋ္ဌာပါဒိဋ္ဌာဒိဋ္ဌာဒိဋ္ဌာအရှင်ဘုရားနမကြီးနမကြီးဒီနမကြီးဒီနမကြီးသွားဒီမလေးနဲ့ဒီမလေးနဲ့ဒီမလေးနဲ့မမလေးကြည့်သွားအခြေတို့ကြည့်ဒီတစ်ခါတည်းကြီးကတစ်ခါတည်းကြီးကတစ်ခါတည်းကြီးကဤသူဤသူတစ်ခါတည်းကြီးကဤသူမမကြီးသွားအမေကြီးသာပါသတိသာသတိသာတခါတည်းကြီးတခါတည်းကြီးတခါတည်းကြီးသာပါတခါတည်းကြီးတော့တခါတည်းတူအောင်ကြီးတော့ပုံစံချကြည့်တော့ပုံစံနဲ့အန်ကောက်တော့တဘောနဲ့တကြောင်နဲ့တူအောင်ကြီးတာသိသာပါသိသာပါသိချက်လေးသိချက်လေးနဲ့အောင်ပြီးပြီသိသာပါအားလိုက်လို့မမလို့သွားပါခေါက်ချလို့ပါမြင်းအောင်လို့ပါသိသာပါအားထုတ်ပါသတိသာပါသိချက်လေးသိသာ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 သတိသာသိချက်သိချက်လေးနဲ့အောင်ပြီးအောင်ပြီးဘူးဘူးသိချက်သိသာသိချက်မြင်းလားသတိသိချက်လေးသိချက်ကိုအောင်ပြီးတော့မြင်းလားသိချက်လေးကြီးစေတ္တာစေတ္တာရှိတာဣဒာသတိမလေးရှင်နဲ့သတိမလေးရှင်နဲ့မမရှိသွားမမရှိသွားမမရှိသတိသာသတိမလေးရှင်နဲ့သတိမလေးရှင်နဲ့မမရှိသွားသတိမလေးရှင်နဲ့ဒီကအထုပ်ပါဒီကအထုပ်ပါဒီကအထုပ်ပါဤရှိပါဤရှိပါအံကြောင်းဤရှိပါအံကြောင်းဤရှိပါသတိမလေးရှင်နဲ့ဣဒာတခါတည်းကြီးတခါတည်းကြီးဟုတ်ပြီမမလေးရှိသွားမမလေးရှိသွားနောက်တော့ကိုမရှိသွားဆက်ရုပ်ကြီးရှိသေးတော့ရှိတာကွာကြည့်ပြီးအောင်ပြီသတိလေးထားအောင်မယ်သူ့လိုသူ့လိုပါကိုမကြည့်မကြရတော့သူ့ဘာလို့အဲဒီမှာငံကောကသူ့ဘာလို့ရှိတယ်ပါလဲအိဒါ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 မမကြည့်သွားဒီကလေးအောင်ကြည့်သွားကြည့်သားပါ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 ကြည့်သားမပြန်နေခြင်းနဲ့မပြန်နေခြင်းနဲ့မ
အကျဉ်းလေးကနေအစီစိတ်မှန်မစီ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 သတိထားသတိထားသတိထားပါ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 မကျန်နေစင်းလေမကျန်နေစင်းလေသတိထားသတိထားပါသတိထားသတိထားမကျန်နေစင်းလေမကျန်နေစင်းလေတိကျစီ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 တာတိကျစီတာဒီနေ့ဒီစီရဲမင်းလားဒီလိုမိုင်းလာနေမိုင်းလာတကြောင်လေးကြည့်လာခြေလေးကြီးကြီးကြီးထွက်လာတာမဖြစ်နေရတော့လေထောက်တိုင်းဆွန့်ပြီးလေဆိုတော့ဖိတ်ကျော်ပြီးတော့ပြီးကြလေပြီးကြလေတက်တက်ပြီးတော့အောင်ပြီးရက်ကအောင်မဖြစ်နေလို့ကြည့်ပြီးရတာအောင်ပြီးခိတာမမကြီးမမကြီးမမကြီးအစီတိုင်းမမနဲ့အစီတိုင်းမမနဲ့အစီတိုင်းမမနဲ့ခိတာခိတာခိတာခန္ဓာကိုယ်ကြီးတို့ကခြားလေတို့ကမလေတို့ကနှောလေဒုက္ခဒုက္ခဝတ်ထမ်းလေအဲလိုဖြစ်ကြလို့အဲဒီကြည့်ပြီးကြည့်နေလို့ဘာမှမလုပ်နဲ့ပြစ်ထားလိုက်ဒီလိုတော့ဘောတူရတယ်။ဟိုတတိယဉာဏ်ဉာဏ်လေးလား။အလိုလိုက်လို့ဖြစ်။ငါခါကြီးရောငါကျော်ကြီးတော့ဒိဋ္ဌိအစား။ဒိဋ္ဌိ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 မမရှိမမရှိမမရှိတာအစီတိုင်းကြီးဒီလိုကြီးဤစီပါဤစီပါဒီမလေးရှင်နဲ့ဒီမလေးရှင်နဲ့ဒီမလေးရှင်နဲ့မမလေးရှိသွားမမရှိသွားမမရှိသွားဒိဋ္ဌိဒိဋ္ဌိမပြောင်းလို့ရှင်နဲ့မပြောင်းလို့ရှင်နဲ့ဒိဋ္ဌိဒိဋ္ဌိသတိထားပါသတိထားပါမမှန်ထားပါမပြန်နေစင်းနဲ့မပြန်နေစင်းနဲ့သတိထားသတိထားသတိထားနည်းစီတခါတည်းကြောင်းကြီးနော်သတိထားမမှန်ရှိသွားမမှန်ရှိသွားမမှန်ရှိသွားသတိထားမပြန်နေစင်းနဲ့မပြန်နေစင်းနဲ့မမှန်ရှိသွားသတိထားပါသတိထားပါဒီကံကြီးဒီကံကြီးစီတော့ပြေလို့မလိုက်နဲ့နော်အလုံးမလိုက်နဲ့နော်သတိထားပါဒီကံကြီးဒီကံကြီးဒီကအထုပ်ပါဒီကားတော့ဒီကားလည်းအားထုတ်ရမယ်အဲ့ဒါမှပို့တဲ့အညာကြီးဘုရားဒီကသာသနာကြီးဖြစ်လာဖို့ရေဒီကကဘာတဲ့ဒီကနှစ်ဆယ်ရင်းနဲ့ပို့မှာမနေနိုင်တော့ဘူးပို့ဖို့ရတယ်လို့မပြောပါလားဒါတော့ဘုန်းကြီးကျက်ဒိဋ္ဌနှစ်နိုင်ကြတယ်ဘုန်းကြီးကျက်ဘုရားပါရီဖြစ်လာဒီကေနနာကဘာကြီးများလဲဒီကဒီကဒီကကြီးရောင်းစုရောင်းစုတခါတည်းညောင်းညောင်းကြီးပြောကြီးပြောတခါတည်းကြီးပြောဒီတော်ကြီးမင်းကြီးမင်းကြီးစစ်နင်းနေမမမစစ်အပေါ်ပြင်းရင်းမှုစီးပြီးစစ်စစ်တာပါတိတာပါဒိတာတိတာတိတာဒိတာပါတိတာတိတာဒိတာနောဒိတာနောတတိမလေးရှင်နဲ့ပြည့်လေးအောင်ပြီးတိတာတိတာတိတာဒိတာပါမမစီမမစီမမစီကပါတိတာပါဒိတာစစ်ပါဒီကြစစ်ပါတတိမလေးရှင်နဲ့တတိမကင်းလေးနဲ့တတိမကင်းလေးနဲ့မမလေးစီကမမလေးစီကပါတတိသာပါတတိသာဒီကြစစ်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 ပါစစ်ပါဒီကြစစ်ပါဒီကြစစ်တတိသာပါစစ်စီပါဒီကြောင့်ရင်းမင်းမကြည့်ကြလေးပါတတိရင်းမင်းရဲ့ဒီကြစစ်ဒီကြစစ်ပြည့်စီကပါစီကစီကမမစီကပါတတိမလေးရှင်နဲ့စီကပါစီကပါမမလေးစီကပါတကြောင်လေးစီကပါဒီကောင်ကြောင်ရင်းနဲ့ဒီကနေ့မာကြီးနဲ့အမေရောမာကြီးနဲ့ဒီဒေသကြီးမမလေးကြီးဒီကြည့်ကြပါဘာဒီကပါဒေသကြီးကမင်းပြိတာပါကြည့်ကြတာဝိညာဉ်ကြီးတော့ဒီကနော်ဒီကနော်အားအမှုတက်ပါဝိညာဉ်ကြီးရှင်းလိုက်ပါအဲ့ဒါခဲတာအမှုတို့အာယုံကြီးဆွန့်လိုက်ဒီကလေးကသူ့လိုအာယုံနဲ့ပေါင်းစစ်ကလေးဒေသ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 ပါကြီးကြီးပါညစ်စီပါအကျန်လေးကြီးနဲ့အကျန်လေးကြီးနဲ့ဒေသဒေသပါဒေသပါအထုပါဒေသကြီးဒေသကြီးနော်ဒေသကြီးနော်ဒီဘွားလည်းမမဒီလိုတရားသုံးပေါင်းနေတယ်ဘယ်လိုလဲဒိဋ္ဌခန္ဓာအဖြစ်ကြရတာခန္ဓာကိုယ်ကြီးသုံးပေါင်းဆင်းရဲလို့ကြားရတယ်တန်းတော်ကိုယ့်အကိုပဲရုံးတက်မှရဒိဋ္ဌပါမမရှိဘူးမမရှိတာပါမကျန်နေသေးနဲ့မကျန်နေသေးနဲ့မကျန်နေသေးတဲ့ဒိဋ္ဌစဒိဋ္ဌစရတယ်ဒါကဒိဋ္ဌစဒိဋ္ဌစတာပါဒေကစိတာဒေကစိတာမပြောင်းလဲနေလေမပြောင်းလဲနေလေဒေကစိဒေကစိဒေကစိဒီဒီရဲ့ဆိုင်မောင်စိအစီဆိုင်မောင်စိတာစိတာစိတာဒေကစိတာဒေကစိအစီဆိုင်ကြီးလားဆရာကြီးရဲ့တဟွေလားဆရာကြီးကလို့ဟွေလားအစီဆိုင်မငိုင်းလားညီရဲ့လားဒေကစိပါပြီးတဲ့နေရောတတိရဲ့လားစိတာနော်ပြီးပြီးတော့စီဆိုင်ပါသိထားပါမမစီသွားမမစီသွားမမစီဆိုင်ပါမမစီဆိုင်ပါသိထားပါပရိသဝါပရိသဝါမပြန်နေစင်းနဲ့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 ဒေသစီဒေသစီဒေသစီနော်မမကြီးနော်အစီတိုင်းမမကြီးနော်အစီတိုင်းမမကြီးနဲ့အစီတိုင်းမမကြီးနဲ့မပြန်နေအောင်မပြန်နေအောင်ထိန်းတာနော်ဝိညာဉ်ကြီးကောင်းမြောက်ခိုးရောက်ဒီရောက်ကောင်းလို့ဆောက်ရအောင်မကြည့်ရနဲ့
阿布鲁多么下完呢？阿布鲁多么下完呢？哪里个弟弟卡他？瑞塔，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 我们讲的是呢，我们讲的是呢，瑞塔，瑞塔，瑞塔，我们讲的是呢，我们讲的是呢，瑞塔是，瑞塔是，瑞塔是，啊，是谁买的啦？这里面已经几种咖啡了，瑞塔是呢，包包的，看来你有没看呢？所以呢，有几种咖啡没几种呀嘛，还是有几种肯定没看呢。有几种茶在这里头送了，直接这里呢，他们当安徽那边的瑞茶，有几种没几种，瑞茶，瑞茶，瑞茶，过年没两个送两个就了，有几种送这个，直接给你们这一个，有几种茶在这里头，直接给你们点茶了，哎，直接给你们捏个不包的，进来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 ，你拿来捏来捏来哦，直接嘛，这边捏了好别的就进，哎，好，就这样慢慢去，慢慢去，慢慢去，瑞茶，我见你这边，我见你这边。人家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 人我这里用的这个家里边嘛，肉皮，都干牛的，瘦皮，啊，大家都干瘦，啊，都干这个那种，这个皮很瘦，啊，地摊那家的，地摊那个，马里亚是马里亚，那那家的那里，对的，啊，我对的，啊，直接给你做牛了，肉包的这个皮，直接给你做慢的，肉包的包来接来，包来接来，包来接来，肉包的包来接来的，肉包的不用炒的，干嘛炒的呀？我记得哦，俺记得嘞么？俺记得嘞么？嗯，俺这帮人俺怕你干么？都是帮人干，俺在家看着，那不帮啥的？俺酒店直接给你，玻璃接来接来了。俺这帮么，都是我给烧的吧？哪里没哪里？没没其他，俺们那几个都比较都把的，心里都不过爱的。人家都干那点，两个都叫我哪里呀？都把的接来，都把的接来，把的都把的接来，有的都把的接来，俺记得么着？对了，把他妈的，俺就把了，我不得要，我就把东西。哦，他们说来就把东西，就来就把东西，哎呦，来就把东西。啊，后来就把东西了，这里完了，都江苏方这里完了，俺江某完了，这里就完了。慢慢的讲，你养了就讲，你把人，你俩他妈的，这个今年都把东西了嘞，对的，都把东西包来接来，送来带来，带家来，看单来，帮来送来，帮手臂，你看他底下的起价，对，你看他底下的售价。这个东西这个东西这里的这个东西我看到我们俺们把它的你拿来的对的对的对的我拿来交给其他的妈的呀今年的出来了这个不得出来你慢慢的去吧对的俺去俺们这里交给俺去俺们这里交给俺们这里交给俺们好不这里交给这个东西这个东西帮助这个东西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 慢慢的去吧哎好比人家交了来他妈的就开业了就在人家了不没就在呢没有个人回家呀没看呀都看的家里面不就在这个地方都看我咋专门的家里都不就看的看呀看哪里有一点就不对呀就在楼在给我看哪里楼就是那些给你洗澡我怕现在是谁呀这些人是找我们洗澡一天里面你就在这个地方对呀谁呀就是我们楼不能拿楼钱楼钱了那就是满足我的反正我的大家大家的瑞茶瑞茶慢慢去慢慢去慢慢去做就到为什么那个地方慢慢去做啊这一路来的我直接去要的为啥去要的葫芦漏的葫芦漏的大家做的大家那个我想把它去哎是要标的这票呢就在这个话我说你回家去这咱也经常看他的你回家去嘛因为我的漏漏漏漏漏漏漏他妈的就高，人家的就快，人家他妈的就高了。人家不老的，人家吧，越来越老的，人家慢慢去，慢慢去，慢慢去，时间慢慢的，时间慢慢的，时间慢慢的，人家，人家，人家，他那个又在家吃了，在家骂了，在家闹了，这啥这啥，我看了，还有那个就是呢，还有就是，自己来那个帮不了的，去查一下，都不能做，我都别看，我这里面见面的呀，他来来就去。那啥一样，那叫一道，谁比较大？谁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 大？慢慢去，慢慢去，慢慢去大，去干你，去做你，你喜欢你喜欢。
ကလေးမလေးစီနေကလေးမလေးစီနေကလေးမလေးစီနေမမလေးစီသွားမမစီသွားမမစီသွားကလေးသာကလေးသာမပြန်လေးစီနေမပြန်လေးစီနေကလေးသာကလေးသာကလေးသာပါကလေးသာပါမမန်သာပါမပြန်လေးစီနေမပြန်လေးစီနေကလေးသာကလေးသာကလေးသာညီစုတခါတည်းကြောင်းညီနော်ကလေးသာမမစီသွားမမစီသွားမမစီသွားကလေးသာမပြန်လေးစီနေရန်လေးဒီနေ့မမလေးသူသားသူသားပါသူသားပါဒီကနေ့ဒီကနေ့ဆိုတော့ကိုယ်လိုကင်ပလိုက်နေတော့အလိုမလိုက်နေတော့သူသားပါဒီကကြီးသူကကြီးသူသားအထုပ်ပါသူသားအထုပ်ကသူသားလုံးနဲ့အားထုတ်ရမယ်အဲ့တော့ကိုယ့်အတွက်အမြတ်ကြီးဘုရားဒီကသာသနာကြီးဖြစ်လာဖို့လေးဒီကကဘာလဲသိသိချင်းနဲ့ဆယ်ရင်းနဲ့ကိုယ်မှမနေနိုင်တော့ဘူးကိုယ့်ဘဝတည်းလို့မပြောပါလားဒါဘုန်းကြီးကျက်ရိသနာကြီးကြားတယ်ဘုန်းကြီးကျက်ရိဘုရားပါရင်ရှိတာအဲ့ဒီစေတနာကဘာလို့များလဲသေကသေကရိသကြီးရောင်းစီရောင်းစီတခါတည်းရောင်းကြည့်ကြည့်ပါကြည့်ကြည့်ပါတခါတည်းကြည့်ပါဒီတို့ဝင်နေပြီဝင်နေစီဒီနည်းနဲ့မမမစီအပေါ်ပြင်းရုံးမှုရှိပြီစီစေတာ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 ပါတိသာပါရိသစေတာတိသာတိသာဒိညာပါတိသာတိသာဒီကနော်ဒီကနော်သတိပလိစင်းနဲ့ဒီလေးအောင်ကြည့်ကြည့်သာဒီသာတိသာသတိသာဝမမရှိဘူးမမရှိဘူးမမရှိတာပါဒီသာဝဒီသာဖြစ်ပါဒီသာဖြစ်ပါသတိမလိစင်းနဲ့သတိမကင်းနေနဲ့သတိမကင်းနေတဲ့မမနိရှိတာမမနိရှိတာပါဒီသာဝသတိသာဒီသာဖြစ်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 ပါဖြစ်ပါဒီသာဖြစ်ပါဒီသာတိသာပါဖြစ်ရှိပါဒီကြောင့်ဒီလိုမဖြစ်ရလေးပါသတိရနေတဲ့ဒီသာဖြစ်ဒီကစိတ်ပြေရှိပါပါသူသာသူသာမမသူသာပါသတိမလေးစင်းနေသူသာပါသူသာပါမမလေးသူသာပါတကြောင်လေးသူသာပါဒီကုံကြောင်းနေလေဒီကိမမားနေလေအနည်းငယ်မမားနေလေစိတ်ဒီကစိတ်မမလေးစိတ်ဒီကသူသာပါသူသာပါသိကသိတာမင်းသတိသာပါတော့ကြာဝင်လာယူရတယ်သူသာနော်သူသာနော်အားအမှုတက်ပါဝင်လာယူရှင်ဆုံးလိုက်ပါအဲ့ဒါခဲတာအမှုတော့အာယုံကြီးဆုံးလိုက်စိတ်ရဲ့ကလေးကုလိုအာယုံနဲ့ပေါင်းစစ်ကလေးဒီကဒီကဒီကပရိသဝါရှိစီပါညစီပါအကျဉ်းလေးလေးအကျဉ်းလေးလေးပရိသပရိသဝါကျူသာပါအတုပါဒိကကြီးဒိကကြီးနော်ဒိကကြီးနော်ဒီဘဝထဲမှာကုသိုလ်တရားတိုးပေါင်းနေတယ်ဘယ်လိုလဲဒိကသံဃာအစ်စ်ကြရလားသံဃာဘုရားသက်ကဆင်းရဲတွေကြရလားသံဃာကိုယ့်အကူပဲရုံးတယ်မှာရပရိသဝါမမကြီးမမကြီးကပါအကျဉ်းလေးလေးမကျဉ်းလေးလေးဒီကကြီးဒီကကြီးဒီတိုင်းမှမရှိတာဒိဋ္ဌာမကျန်နေသေးနဲ့မကျန်နေသေးနဲ့မကျန်နေသေးနဲ့ဒိဋ္ဌာမမလေးရှိသွားမမလေးရှိသွားဒိဋ္ဌာပါစိတ်ကိုလုံမလိုက်တယ်နော်ဒီစိတ်အလိုလိုက်ပြီးအာယုံကောင်းအောင်နေလာတာကဘာလဲတန်ဖျာလဲပြည့်နေတာကဘာနဲ့မရတန်ဖျာပြည့်လာဒီအလိုလေးစွန့်ပြီးတော့ဖရဲအလိုလေးနှစ်နာရီတော့လိုက်မှရေကြီးခွင့်နေနှစ်နာရီများတယ်လို့ဒိဋ္ဌာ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 ပါဒိဋ္ဌာမမရှိသွားမမရှိသွားပရိသာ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 မမရှိသွားသတိမလေးစင်းနေသတိမလေးစင်းနေသတိမလေးစင်းနေမမရှိသွားမမရှိသွားမမရှိသွားသီသာပရိသာဟောပြီးမမလေးကပြရှိကနေပြီးပြီးတော့ကျိုးဆိုင်ကျိုးဆိုင်စိတ်ကအလိုမလိုက်ဘူးပြီးတော့အလိုသိတော့နောက်ကအလိုကလည်းလာမတောင်းတော့ဘူးနှုတ်ရကြီးနဲ့သွားကြမှာမယ်အလိုလာမတောင်းတော့ဘူးလေရမှန်းပြီးတော့မလာတော့ဓမ္မရိယစိတ်ကိုခိုင်ရင်ခန့်ကထုတ်ထုတ်သွားပြီးဓမ္မရိယကိုဆိုင်သွားပြီးသမารိယဟုတ်ကဲ့ပါအိသာမမရှိတဲ့ကွာရင်းရောသူအိသာရဲ့ကောင်းပြီးတော့ဝိတိကိစ္စရင်မမလေးပဲရှိတော့တယ်အဲ့ဒါကိုပေါ့ကိုစိတ်ရပြီးတော့ရှင်နေပြီတတိယဉာဏ်လေးနဲ့စောင့်ပြီးသဘောလေးပြုံးမလာတော့တယ်ကျွန်တော်လည်းကိုပေါ့ကိုလေးအဲ့ဒါဉာဏ်နဲ့စောင့်ကြည့်တာကိုပေါ့ကိုခြေလေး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 ငါကြည့်တာမငါစိတ်တာမကိုပေါ့ကိုဉာဏ်ရဲ့အကြောင်းအကျိုးခြေလေးခြေလေးသဘောစောင့်နေတဲ့ဓမ္မဇတ်ကုန်ကြီးပွင့်နေပါပြီအဲ့ဒီကိစ္စကိုပြည့်စုံတဲ့တဲ့ဒီကလည်းသင်္ခါရတရားကြိုက်ကြလဲသင်္ခါရတရားနာသီဘတရားကိုလည်းသင်္ခါရတရားသင်္ခါရသင်္ခါရအကြောင်းပြုမောင်းခွလိုက်တော့သင်္ခါရအဖြစ်ကိုသိလိုက်တယ်တဲ့ဆိုင်နဲ့လေးတော့ဝါရနဲ့နာသီဘတွေကပတိတာဥစီရတို့ပေါင်းကလေးသူကျက်တဲ့အတန်းအသေးတာသင်္ခါရတရားတွေရှင်းလာပါလားသိကျက်ကလေးတဘောကလည်းရှင်းလိုက်ကြလိမ့်မယ်ဩသင်္ခါရတရားအကြောင်းအကြောင်းတိုက်လို့အကျိုးအကျိုးတွေရှင်းတယ်အကြောင်းအကျိုးတွေကလည်းအကုန်လုံးမပြေးပါလားဆိုတဘောရှင်းလာလိုက်ဒီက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 ကြည့်ဒီကကြည့်ဒီဒီထဲဝါတဲ့ပုဂ္ဂိုလ်ကသူ့ဘာလို့ခိုင်ရှိအောင်ပဲကြံတယ်ကိုယ်ပြီးသွားတော့သူ့ဘာလို့ပြီးသွားတယ်သဘောလေးဆောင်တာလေးရှိအောင်ပဲရှိတော့ဒီကဒီကငါသဘောမို့ငါဘုံငါဖန်ကြီးကြောင့်ငါလုံးမဟုတ်ငါမဟုတ်လို့ဒိဋ္ဌိရ
用那个老胶拉的，这里胶胶里面拉的，那大的玻璃玻拉的，那大的玻璃窗板拉的，那家这里水下拉的，那家这里窗板拉的，这家就是这家就是多宽宽的哟，多宽来看哪一样的，装不着，多宽米多大个，这啥地方，眉毛比较那地方直接不要拉的，那就是那个什么的，第一那个多宽，从那边那地方直接下来那个那个。中间那个牛啊，这啥牛吧？这切的切嘛，这啥牛腱？这啥牛腱？皮腱是切的切，牛腱这啥牛吧？啊，这腱这腱，那腿这腱腱呀了。这个的，还有骨头的，这个哪里去？这个，皮腱这切牛腱呢，新鲜的切肥，皮腱是肥的切了的呢，新鲜的切少。啊，这谁家谁？谁家谁家的呀？谁家没的呀？谁家谁弄白米嘛？那个嘛，来嘛去。谁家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 谁谁家谁？谁家？你是他们建立的呢，建立的呢，这家你不晓得你，我告诉你，你哪里，那么你家是多少，多少的业绩是多少的，那你得告诉的呀，这太平山呢，我知道吧，这家，慢慢去抓，慢慢去抓，慢慢的去抓，你，反正你不晓得你，不晓得你，你得多少的你一个，那过去咱们不得多少的业绩是这个，不过名家了，那不我的手机有吗？过去过在那个话了，多少个句话？人家那底下的居民那个了不？你那个不？啊，江江的，啊，九九的去，过江九的啊，那个你话哪说的个？现在九的啊，这个最大的，去啥话？慢慢去啥话？慢慢去啥话？对啥话？你们兄弟们，为啥不叫这些不过？留来留吧，啊，留个人叫下个来再安家，最多安一点保平，最低。对呀，人家也等俺家往下游老家去的，一个爸爸的，他那个不不干，没人再做嘛吧，对吧？第二个，咱那就咱那飞机飞的，人家就那飞机来了，中国那帮人家的不不干，这个我见到了，不养猪，对吧？你像那些就忙干不了，那那样的飞机飞的，来那些人还说嘛，不会叫，那不不干，不找就看看，他那不叫，第二点工。这个这个吧，现在吧，慢慢的现在吧，这边没得钱，这边没得钱，这家是，路没来呢，这家的路来给你，都搞来家里的，好比，看到的都搞你要回来的，都搞我家的，不许来家的，这家，我家呢，家都搞了呀，都搞看呢，刚刚家那里是阿妹家的，都搞的，慢慢去，现在慢慢去，现在慢慢去啊，慢慢去啊，慢慢去啊，这家。Rita, 我们见你见面，我见你见面。Rita, 妈妈去吧。Rita, 我见你见面。Rita, 这家去吧。去吧。这家就是俺来了，俺来见到面了。这家就来，这家就俺来见到面，多好呀！你去。你去给他的，你去吧，这家去，慢慢去，不晓得你，你去，你这个里熬慢的久没？为啥弄毛病就是？为啥没电脑？为啥吧？你去，回家你去吧，慢慢你去吧，咱家的包括，哪几个么？我这帮人么，都是包的，自家一堆人玩的，几张家都没看到，阿大叔，哎，咱搞的阿刚来，就看你家，还不过来，哪一个吧？李大娃，没见你几年，咱阿公那不过呀，就咱小李娃，李大娃，慢慢的去抓，咱们老弟不过呀，他妈一年的不过呀，想你来看这个吗？去抓，去三里个，咱家里的不过呀，哪里个？李大娃，慢慢的去抓吧，你去抓。在这你去吧，这里查吧，这里俺们就去查吧。这公园那查的，老查的去查吧，老查的去查吧，这里查。这里查，明天今天，
这家是吧，这家是吧，这家是吧，你你是吧，妈妈你来是吧吧，你们的姐妹，你们的姐妹，你们的姐妹，妈妈你住，妈妈你住，妈妈住，你住，爸爸爸爸你，你们在打架里呢，你讲什么？如果是留下来的，你也可怜，为啥？为啥哇？为啥？你是他的养女，是他的养女。妈妈知道吧？妈妈知道吧？妈妈知道吧？妈妈知道。所以你俩人挺多的，这老人多的，妈妈也挺多。这个年龄啊，到现在的年龄啊，我们看那个啊，那么力气大大的，老的，啊大的，再就啊大的，就那个，慢慢的就下来。这个慢慢的，这个年龄的，现在的人啊，都是差用那个爱的啊，我们讲。非常把你记牢的。